ကျွန်တော်ဒီကာလတလုံးမှာတော့ကျွန်တော်ဘုရားသခင်ကဘာနဲ့ပတ်သက်ပြီးအထူးဟောခိုင်းလဲဆိုရင်ဒီ economic disaster လို့ပြောတဲ့ကမ္ဘာရဲ့စီးပွားရေးပြတ်တဲ့ကက်ကြီးနဲ့ပတ်သက်ပြီးတော့ဒီဘုရားသခင်ကျွန်တော်ကိုဟောခိုင်းပါတယ်။ဒါကြောင့်လဲကျွန်တော်ဒီနှုတ်ကပတ်တော်ကိုဒီတလုံးမှာပဲအပုတ်ပေါင်း15ပုတ်ကနေအပုတ်20လောက်အထိပေါ့နော်။ဘုရားရှင်ကျွန်တော်ကိုစကားပြောတဲ့အတွက်ကျွန်တော်ဝေငှပြတယ်။နှစ်ဆတွေကတော့ကျွန်တော်စပြီးတော့ဟောလာတယ်။ဘလို့စီးပွားပြတ်တဲ့ကက်ကြီးကိုကျွန်တော်တို့ဘလို့အနိုင်ယူမလဲ။ဒီအခါမှာဒီ currency crisis ဖြစ်တဲ့အရာတွေကိုကျွန်တော်တို့ဘလို့မျိုးကြော်လွားမလဲအနိုင်ယူမလဲ။ဒီ bankrupt ဖြစ်မဲ့ဒေဝါလီခံတဲ့အရာတွေကမ္ဘာမှာကမ္ဘာရဲ့ငွေစည်းငွေတံခိုးကျသွားမဲ့အရာတွေအပေါ်မှာကျွန်တော်တို့ဘလို့အနိုင်ယူမလဲဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်ဒီတော့မှအများစွာဟောပြတယ်။ဘာလို့ဆိုဘုရားသခင်ကကျွန်တော်ကိုဒီနှစ်ရဲ့အစဟာ2021က world bankrupt ဖြစ်မဲ့နှစ်ဖြစ်တယ်လို့ဘုရားကကျွန်တော်ကိုဖော်ပြတဲ့အတွက်ဒီအရာပေါ်မှာဘုရားကနံပါတ်1ကတော့ဆူတောင်းဖို့ဖော်ပြတယ်။နံပါတ်2ကတော့ဒီအလဲမှာကျွန်တော်တို့ဘလို့ရှင်တန်ကြမလဲဆိုတော့နှုတ်ကပတ်တော်ကိုဘုရားကကျွန်တော်တို့ကိုသိစေခြင်းနဲ့အတွက်လည်းပေါ်ပြပါတယ်။ဒါကြောင့်လည်းကျွန်တော်ဒီအရာနဲ့ပတ်သက်ပြီးတော့ကျမ်းစာတစ်အုပ်လုံးကို Bible Study လုပ်တယ်။ဒီကဘုရားသခင်ဝိညာဉ်တော်စကားပြောတဲ့အရာတွေကိုကျွန်တော်မှတ်သားတယ်။ဒီကျွန်တော်ဝေငှဖြစ်ပါတယ်။ဒီနေ့မှလည်းဒီ bankrupt ဖြစ်တဲ့အရာပေါ်မှာကျွန်တော်တို့ဘလို့ဆက်လက်ပြီးတော့ဘာတွေပြင်ဆင်ကြမလဲဆိုတဲ့အရာကိုဆက်လက်ဝေငှသွားမှာဖြစ်ပါတယ်။ဒီ economic disasterဒီစီးပွားရေးကက်ဆိုက်သွားတဲ့ဒီ economic crisis စီးပွားရေးနဲ့ပတ်သက်တဲ့အချက်အသေးဒီအရာကိုကျွန်တော်ဘလို့အောင်မြင်အောင်ကြော်လွားမလဲเนาะဒီအရာဟာနံပါတ်1ကတော့ဖွင့်ပြတာဘုရားသခင်ဖြစ်ပါတယ်เนาะကျွန်တော်တို့ကအနာဂတ်ကိုသိနိုင်တဲ့ဉာဏ်လူသားတစ်ယောက်မှမရှိပါဘူးဝိညာဉ်တော်ကစကားပြောပါတယ်ဝိညာဉ်တော်ကအမြဲတမ်းမဖြစ်ခင်သူအမြဲတမ်းကြိုပြောတယ်ရေလွှမ်းမိုးခြင်းမလာခင်သူလောအေးကိုအရင်ကြိုပြောတယ်ဂျီဘလောမိုးချင်းလာမယ်ဘာလို့ရမလဲဆိုတော့တင်းမောဆောက်ရမယ်လို့ဘုရားကပြောတယ်တခါတခါမှာဘုရားသခင်ကပြဿနာတွေမရောက်လာခင်သူအရင်ဆုံးဘာပြင်ဆင်ရမလဲသူအရင်ကြိုပြောတယ်လောအေးကိုမင်းတယောက်လည်းပြင်ဆင်ကြတဲ့မိသားစုတွေအကုန်သေလို့ဘုရားကမပြောအားလုံးလည်းပြင်ဆင်ခိုင်းတယ်လောအေးလည်းအားလုံးကိုလိုက်ပြီးတော့တတိပေးတယ်ဒါပေမဲ့တယောက်မှနောင်တမရဘူးလောအေးပြောတဲ့စကားကိုလည်းလူတွေကမယုံကြနော်ဤပြင်ဆင်တယ်လို့လဲသူတို့လိုက်ပြီးမပြင်ဆင်ကြတကယ်ဒီ pandemic ကြီးရောက်လာတဲ့ခါဒီ crisis ကြီးရောက်လာတဲ့ခါဒီအကျက်အတဲဒီကူးစက်ယောဂါကြီးဒီပြဿနာတွေရောက်လာတဲ့အချိန်မှာလူတွေအားလုံးကအဲ့အလယ်မှာတော့အကုန်လုံးသိကျပျက်စီးရတယ်ဒါကြောင့်နော်ဤလက်ထက်ကတော့ဘုရားကရေလွှမ်းမိုးခြင်းလာမယ်လို့ကြိုပြောပေမဲ့ကျွန်တော်တို့နေ့ရက်ကတော့နောက်ဆုံးသောကာလဖြစ်တဲ့အတွက်ကမ္ဘာဟာကမ္ဘာရဲ့လူတွေလက်ထဲမှာကင်လာတဲ့စကူငွေသား currency ဟာဘာဖြစ်သွားမလဲဆိုရင်အကျက်အတဲနဲ့ပျက်စီးခြင်းဆုံးရှုံးခြင်းနစ်နာခြင်းအဲ့ဒီအထဲကိုရောက်ရှိမယ် bankrupt တွေဖြစ်နိုင်မယ်ဒီအရာကိုဘုရားကကြိုပြောပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့မှလည်းကျွန်တော်အဲ့နှုတ်ကပတ်တော်ကိုအားလုံးကိုအတူတူကအချိန်တော့အကြာကြီးမယူတော့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့နည်းနည်းလေးလည်းတချို့နိုင်ငံတွေအတွက်ပေါ့နော်တချို့နိုင်ငံတွေမှာတော့မနဲ့မိုးလင်းလို့အရန်တက်ကြွနေသေးပေမဲ့အချို့က breakfast ဆိုင်တော့ပတ်ဝန်းနေမှာအဲ့မဲ့အချို့အတွက်ကတော့လေဒီအချိန်ကနော်ခေါင်းပေါ်ရောက်ရင်လည်းရောက်နေတော့ပြီနော်ဒါကြောင့်မလို့ဒါကလည်းဟိုချီဆောင်ခြင်းဖြစ်ရင်ချီဆောင်ခြင်းဖြစ်သွားတဲ့ဟာနဲ့တူပါတယ်ယေရှုကပြောတယ်လေနော်သူချီဆောင်တဲ့နေ့ရက်ရောက်ရင်တချို့ကကထင်းပေါ်မှာရှိနေမှာနော်အဲ့ရပေါ်မှာရှိတဲ့လူနှစ်ယောက်ရှိရင်တယောက်ကိုသိမ်းသွားမယ်တဲ့တပြိုင်နက်တည်းမှာပဲဘာဖြစ်လဲဆိုတော့လေခွင်းထဲမှာရှိတဲ့လူနှစ်ယောက်တယောက်ကိုသိမ်းသွားမယ်ဆိုတော့ဒါကျွန်တော်တို့နေ့ရက်နဲ့တူပါတယ်နော်တပြေးပြေးနဲ့တူလာပြီယေရှုပြောတဲ့အကြောင်းနဲ့တူလာပြီဒါကြောင့်အရေးကြီးတာတော့ကျွန်တော်တို့ကနော်ဘုရားသခင်နဲ့ပြင်ဆင်သားဖို့ပဲအဲ့တော့ကျွန်တော်တို့ဒီနေ့နော်တချို့တွေအတွက်တော့ဒီချိန်ဟာနောက်ကျပြီမယ်တချို့တွေအတွက်တော့လည်းခုချိန် breakfast စားနေပြီ coffee တွေပါတောက်နေပြီအဲတချို့လည်းညအတွက် coffee တောက်နေတယ်ပေါ့နော်အဲဒီချိန်ဟာနည်းနည်းလေးအားလုံးအတွက်လမ်းဆန်းဖို့ရန်အတွက်ပေတရုလိုပေါ့နော်တပည့်တော်တွေလိုပေါ့ဒါကျွန်တော်တို့ကစိတ်ကတော့ဆန္ဒရှိတော့ညလဲကိုမူကအားနေတယ်ပေါ့နော်ဒီလိုအချိန်တွေတခုရောက်လာတယ်ဒါပေမဲ့လည်းကိုလည်းနည်းနည်းသတိပေးရအောင်နော်ဒီချက်ကိုတော့အားနေလို့မရခန္ဓာကိုအားနေွားပြီဆိုလို့ရှိရင်နော်ဆရာကျော်ရှောအေးကဒီနေ့ညမှာငါတို့ကောင်းမွန်စွာအိပ်ပျော်အောင်ချော့သိမ့်လိုက်တယ်လို့ထင်နေလိမ့်မယ်နော်ဒါကြောင့်အားလုံးလမ်းလမ်းဆန်းဆန်းနဲ့နားထောင်လို့ပါတယ်အားလုံးပဲကျွန်တော်နဲ့အတူတူနှုတ်ကပတ်တော်တစ်ပိုက်ကိုအားလုံးသွားရအောင်ဒီအရာတော့ဘာမှလဲဆိုရင်ဓမ္မအရာဆိုရင်စတုတ္ထဆောင်အခန်းကြီး9ပါဓမ္မအရာဆိုရင်စတုတ္ထဆောင်အခန်းကြီး9
အငယ်7အေလိရှေကသာရဖျားဤစကားတော်ကိုနားထောင်ကြလော့သာရဖျားမိန်တော်မူသည်ကမနှက်ဖြန်၏ယခုအချိန်ရောက်ရင်ဂျုံမုံမြတ်တစ်စိတ်ကိုငွေတစ်ချပ်နဲ့မူရောဆန်တစ်ခွဲကိုငွေတစ်ချပ်နဲ့ရှမာရိမြို့တကားဝ၌ရောင်းရလိမ့်မည်ဟုဆက်ဆို၏အဲ့ဒီမတိုင်ခင်မှာအခန်းငယ်20နဲ့အခန်းကြီး6အငယ်25မှာဒီလိုရေးထားတယ်။ကြာမြင့်စွာဝိုင်းသားသောကြောင့်ရှမာရိမြို့၌အလွန်အစာခေါင်းပါ၍မြည်ခေါင်းတစ်လုံးကိုငွေ80နဲ့၎င်းပဲချမ်းတစ်ပြည်ကိုငွေ5ချမ်းနဲ့၎င်းရောင်းရ၏။ဒါဘာလဲဆိုရင်ကုန်စည်နှုန်းမြင့်တက်သွားပြီးတော့လူတွေရဲ့လက်ထဲမှာရှိတဲ့ပတ်စံတန်ဖိုးကျသွားတဲ့နေ့ရက်ရဲ့အကြောင်းကိုကျွန်တော်ဒီနေရာမှာဖတ်ပြခြင်းဖြစ်တယ်။အေလိရှေရဲ့နေ့ရက်မှာရှမာရိပြည်ကိုရှုရီစစ်တပ်ကအကြာကြီးဝိုင်းလာတဲ့အတွက်ကြာကြာဝိုင်းလာတော့ဘာဖြစ်ဖြစ်တော့လဲဆိုရင်လူတွေရဲ့အလုတ်ကပုံမှန်လေပတ်မှုမရတဲ့အခါမှာနိုင်ငံမှာရှိတဲ့ပစ္စည်းရဲ့တန်ဖိုးတွေဈေးတက်လာပြီးတော့လူတွေရဲ့လက်ထဲမှာကင်ထားတဲ့လူတွေဘဏ်ထဲမှာသိမ်းထားတဲ့လူတွေဘဏ်ထဲမှာ safe လုပ်ထားတဲ့ currency တန်ဖိုးဟာကျသွားခြင်းဖြစ်ပါတယ်သူတို့အဲ့ဒီနေ့ရမျိုးကနောက်ဆုံးသောကာလမှာလေကမ္ဘာ့ဦးကျန်းအခန်းကြီး6မှာကျန်းစာကဘလို့ရေးလဲဆိုတော့မြင်းအမဲအောင်ကိုစီးလာတဲ့သူအားတဲ့ချိန်ခွင်ကိုကင်ထားတယ်တဲ့။ဘာပြောလဲဆိုတော့မူရောဆန်တစ်ခွက်မူရောဆန်3ခွက်နဲ့ဂျုံဆန်တစ်ခွက်ကိုတဲ့ငွေဘလောက်နဲ့ရောင်းရမလဲဆိုလို့ရှိရင်ငွေတစ်ချက်နဲ့ရောင်းရမယ်တဲ့။ဘာလို့လိုက်ကြလဲဆိုတော့သူတို့လက်ထဲမှာရှိတဲ့ငွေတစ်ချက်ကအဲ့ဒီနေ့ရက်ကလူတစ်ယောက်ရဲ့တစ်ရက်လောက်ခါဖြစ်တယ်။လူတစ်ယောက်ရဲ့တစ်ရက်လောက်ခါကဆန်တစ်ခွက်ပဲရတော့မယ်။တစ်ရက်လုံးရဲ့လောက်ခါဆန်တစ်ခွက်ပဲရတော့မယ်။လက်ထဲမှာရှိတဲ့ဗန်ထဲမှာတိမ့်ထားတဲ့လူတွေရဲ့လက်ထဲမှာကင်ထားတဲ့ငွေတန်ဖိုးကတန်ဖိုးကျသွားပြီးတော့သူတို့မျက်စိရှိမှမြင်နေရတဲ့စံတန်ဖိုးတွေစံအိတ်တွေရဲ့တန်ဖိုးတွေသူတို့မြင်နေရတဲ့ပစ္စည်းတွေရဲ့တန်ဖိုးတွေဟာဈေးမြင့်သွားတဲ့နေ့ရက်ဖြစ်ပါတယ်။အဲ့ဒီနေ့ရက်မှာအခန်းကြီး9အငယ်7ပါကျွန်တော်ခုနဖတ်ခဲ့တဲ့ကျမ်းပိုက်ပဲ။အေလိရှေကထာဝရဘုရားစကားကိုနားထောင်ကြတော့ဟာဒီလို currency crisis ဖြစ်တဲ့အချိန်မှာဘာအရင်ရေးကြည့်လာလဲဆိုတော့ထာဝရဘုရားရဲ့စကားတော့အရင်ရေးကြည့်လာတယ်။အဲ့ဒီမှာဘာပြောလဲဆိုတော့ထာဝရဘုရားမိန်တော်မူသည်ကားတဲ့ကျွန်တော်တို့ရှိပါလေကျွန်တော်တို့က currency crisis ကိုမဖြတ်ရတာမဟုတ်ဖြတ်ရမယ်။မြန်မာနိုင်ငံကပဲကွက်ပြီးဖြတ်ရတာမဟုတ်ဘူး။အခုမြန်မာနိုင်ငံက special ကဘာနဲ့ငွေစည်းမတူဘူး။ကဘာမှာ American dollar တန်ဖိုးကြိုက်မယ်မြန်မာပြည်မှာတန်ဖိုးတက်လာတကယ်မြန်မာနိုင်ငံရဲ့ crisis ကပုံစံတစ်မျိုးဘယ်နိုင်ငံပဲဖြစ်ဖြစ်နောက်ဆုံးသောကာလမှာပုံစံမတူတဲ့ crisis တွေဒါပေမဲ့ငွေနဲ့ပတ်သက်တဲ့ crisis ရောက် bankrupt ဖြစ်မှာတကဘာလုံးဖြစ်မှာကျွန်တော်ခဏနေကြရင်ကဘာရဲ့ war empire တွေဘလို့ကျသွားလဲအခုလက်ရှိရောကဘာရဲ့စီးပွားရေးအောင်မြင်ခဲ့တဲ့ကဘာထိပ်သီး empire ကြီးဘလို့ကျသွားမလဲအဲ့ဒီနောက်ပိုင်းမှာ currency တွေဘာတွေဖြစ်လာပြီးတော့ကျွန်တော်တို့ဘာတွေယုံကြည်သူတွေကကျွန်တော်တို့တမာတရားနဲ့အညီဘာတွေပြင်ဆင်ရမလဲဒီရောက်ကျွန်တော်နည်းနည်းချိန်လေးတစ်ချာစောင့်ပြီးနားထောင်ကြည့်နားထောင်စေချင်အဒီမှာဘာတွေ့ရလဲဆိုတော့အီလိရှေကဖျားသခင်ရဲ့အမိန့်တော်ကိုနားထောင်ကြတော့တဲ့မနှက်ဖြန်လေးယခုအချိန်ရောက်ရင်တဲ့ဂျုံမုံညက်တစိုက်ကိုငွေတစ်ချက်သူအတိအကျပြောနော်ဂျုံကတော့ငွေတစ်ချက်တဲ့ဒါပေမဲ့မူရောဆန်ကတော့ဘယ်လောက်လဲဆိုလို့ရှိရင်တခွဲကိုငွေတစ်ချက်နဲ့ဘယ်မှာရောင်းရမလဲပြောလေရှမာရိမြို့တကားဝမှာရောင်းရမယ်။အဲ့တနိုင်ငံလုံးကအားလုံးကစီးပွားပြတ်သွားပြီ။ကုန်စည်လုံးတွေမတူတော့။အေလိရှေကဘယ်ဆိုင်မှာသွားဝယ်ရင်ဘယ်မြို့မှာဈေးဝယ်ရင်ဈေးပေါ်တယ်။ဟိုဘက်ရကွက်မှာဒီဆောင်သွားဝယ်ရင်တော့ဈေးကြီးတယ်။ဒါပေမဲ့ရှမာရိမြို့တကားဝမှာဝယ်ရင်တော့မနှက်ဖြန်နေဒီလိုအချိန်လာခဲ့။ဘယ်သူကသူကမသိရင်စီးပွားရေးတစ်ခုလုံးဥဆောင်တဲ့ခေါင်းဆောင်လိုလိုဘာလိုလိုနဲ့မနက်ပြန်နေရှမာရိမြို့တကားဝကိုလာရင်ဘယ်လိုဈေးပေါ်ပေါ်နေရမနက်ပြန်နေရှမာရိမြို့တကားဝမှာစံတစ်ခွက်ကိုတစ်ချက်ပဲဟိုနေ့ရက်တုန်းကတော့ရှမာရိမြို့ထဲမှာအားလုံးကဈေးပတ်ဝယ်တဲ့မြီးခေါင်းတစ်လုံးကိုငွေ80ပေးရတယ် 80 shekel ပေးရတယ်ဒါပေမဲ့အခုကတော့1 shekel နဲ့ရမယ်စံတစ်ခွက်ကိုဈေးနှုန်းပြောင်းသွားပြီနိုင်ငံမှာဈေးနှုန်းပြောင်းတာမဟုတ်အီလီရှေပြောတဲ့နေရာမှာဈေးသွားဝယ်ရင်ဈေးပေါ်ပေါ်နေရအဲ့လိုပြောလို့ဈေးပေါ်တာတွေပတ်ရှာတဲ့အပေါ်သားဆိုင်တွေပရိုမိုးရှင်းချတဲ့ဆိုင်တွေတော့ရှာခိုင်းတာမဟုတ်ဘူးအီလိရှေကရှမာရိမြို့တကားဝမှာဈေးသွားဝင်အဲ့ဒီခါဘာဖြစ်မလဲဆိုတော့မင်းတို့ငွေတစ်ချက်ကမင်းတို့မြို့ထဲမှာတန်ဖိုးမရှိပြီမဲ့ငါပြောတဲ့နေရာမှာမင်းတို့သွားဝယ်မင်းတို့လက်ထဲကပတ်စံတစ်ချက်ကသိတ်တန်ဖိုးရှိအမေ
နောက်ဆုံးသောကာလရဲ့ဒီ currency crisis bankrupt ဖြစ်တဲ့အချိန်မှာဖျားအတန်ပိတ်ရေးကြီးသွားပြီဖျားအတန်ရဲ့အပြင်မှာတော့လက်ထက်ငွေတစ်ချက်ကဘာမှသုံးလို့မရတော့ဖျားအတန်ရဲ့အပြင်ဘက်မှာကျတော့မြေကောင်းတလုံးကိုဝယ်ဖို့အတွက်ပတ်စံ80လို့ပတ်စံ80လို့တဲ့အတွက်လက်ထက်မှာတစ်ချက်ပဲရှိရင်ဘာမှသူတို့သုံးလို့မရမအေလိရှေကကျွန်တော်တို့ရဲ့လက်ထက်မှာသုံးလို့မရတဲ့တစ်ချက်တီးကဖျားအတန်ရဲ့အထဲကိုရောက်လာတဲ့အခါမှာဒီ currency တန်ဖိုးတက်လာနောက်ဆုံးသောကာလမှာလူတွေကအဓိကရင်ဆိုင်ရမယ်အဓိကတိုက်ပွဲဝင်ရတာဒီ currency crisis ကိုအဓိက fight ရတာအဲ့ဒါကို fight ဖို့အတွက်ကျွန်တော်တို့ကဖျားအတန်ရဲ့အပြင်ကိုသွားရောက်နေလို့မရဖျားအတန်အပြင်ကိုရောက်ရင်တင်မလေးရှားနိုင်ငံမှာလုပ်တဲ့ ring kick ကတင်တားစိတ်ကြသွားလိမ့်မယ်တင် United States မှာတင်ဝင်တဲ့ဝင်ငွေတင်ဘဏ်ထဲမှာစုထားတဲ့ဒေါ်လာရဲ့တန်ဖိုးတင်နောက်ဆုံးသောကာလရဲ့အနာဂတ်မှာတင်ပူပူစိတ်ထက်ကြပါလိမ့်မယ်။ငါဝင်ဝင်များအောင်ငါဘလောက်ဘလောက်စူးစမ်းရမှာအုံး။ဘလောက်အလုပ်တွေစူးစမ်းရအောင်မလဲ။ဖျားနိုင်ငံရဲ့ဖျားအတိုင်အထဲကိုပြန်လာတဲ့အခါမှာဖျားတင်ကိုတံပိုးကြီးတဲ့အရာတွေကိုတင်လက်ထဲကိုလွှဲပြောင်းဖို့အတွက်ဖျားခင်တင်ပေးလိမ့်မယ်။ဒါကြောင့်ဒီနေ့ဟာဖျားတန်သက်ရေးကြီးတယ်။ကျွန်တော်နည်းနည်းလေးကျမ်းစာကြီးတစ်ပိုဒ်ကိုအရင်စဖတ်ရအောင်ကျွန်တော်တို့ဖတ်ခဲ့အခန်းကြီးနဲ့ခုနကလည်းကျန်းစာဖတ်တာပဲဒါပေမဲ့အခုကတော့ပြန်စဖတ်တယ်ခဏတည်းကြာရင်လည်းစဖတ်အောင်ပါဘာလို့အားလုံးအခုမှစတယ်ဆိုရယ်စိတ်ကိုခံစားစေချင်တယ်နော်အကျွန်တော်တို့ဟက်ကဲအခန်းကြီးနဲ့အငယ်6ကနေ8ကိုအတူတူကြည့်ရအောင်ဟက်ကဲအခန်းကြီးနဲ့အငယ်6ကနေ8ရောက်ပြီဆိုရင်သူဖျက်ရအောင်ကောင်းငင်ဘိုးချေအရှင်သာဝရဖျားမိန့်တော်မူသည်ကကာလမကြာမမြင့်မီကောင်းငင်မြေကြီးပင်လေကုန်းလို့ကိုတဖန်ငါလွတ်အောင်မီငါလွတ်အောင်မီလူမျိုးအပေါင်းတို့နှစ်သက်ဖွယ်သောအရာသည်ရောက်၍ဤအိမ်ကိုဘုံနှင့်ငါပြည့်စင်မူကောင်းငင်ဘိုးချေရှင်သာဝရဖျားမိန့်တော်မူ၏ရွှေနှင့်ငွေကိုငါပိုင်သည်ဟုကောင်းငင်ဘိုးချေရှင်သာဝရဖျားမိန့်တော်မူဒီမှာကြည့်ရအောင်ရွှေနဲ့ငွေကိုငါပိုင်ဖျားကဘာလို့ရွှေအကြောင်းပြောတာလဲဘာလို့ငွေအကြောင်းပြောငွေဆိုတာကျွန်တော်ပြောတဲ့ဒီစကုအကြောင်းမဟုတ်ငွေဆိုတာဒီ silver လို့ပြောတဲ့ဒီရွှေနဲ့ဒီငွေနှစ်ခုအကြောင်းဘာဖြစ်လို့ဖျားငါပိုင်နေနောက်တီမဲ့အိမ်ကပို့ပြီးဘုံကြီးလိုက်မယ်အရင်ပထမအိမ်တီဆောက်ခဲ့တဲ့အိမ်ထက်ပို့ပြီးဘုံကြီးမယ်ပို့ပြီးဈေးကြီးမယ်တံပိုးတွေပို့ကြီးလိုက်အဲ့လိုပြောတဲ့အခါကျွန်တော်ကပထမအိမ်ကိုတီခဲ့တဲ့ငွေတံပိုးကိုနည်းနည်းနားလည်စေချင်အဲ့ဒါမဟုတ်ပဲအဲ့ဒါမတိုင်ခင်ပါလေတီဆောက်ခဲ့တဲ့တိုးရင်းမှာတီဆောက်ခဲ့တဲ့တဲတော်ရဲ့တံပိုးလည်းကျွန်တော်အားလုံးကိုခဏလောက်ကြည့်စေချင်တယ်ဆာလံ105မှာဆာလံ105မှာအားလုံးပါအောင်ငွေ39 105ခုမြောက်ဆာလံအခန်းငယ်39မိမိလူတို့ကိုရွှေငွေပါလျက်ထုတ်ဆောင်တော်မူ၍သူတို့အဆုစု၌အာနေတော်သူတယောက်မျှမရှိရှင်ဟာဣသရေလကိုဘုရားကအီဂျစ်ကနေကယ်ထုတ်တဲ့အချိန်မှာဘာနဲ့ထုတ်ဆောင်လဲဆိုတော့ရွှေငွေပါလျက်ထုတ်ဆောင်တယ်ရွှေနဲ့ငွေကိုငါပိုင်တယ်လို့ပြောတဲ့ဘုရားကဣသရေလကိုဂျုံဘဝကနေကယ်လိုက်တဲ့အချိန်မှာရွှေရဲ့ငွေရဲ့ပါပြီးကယ်ထုတ်တယ်တဲ့အဲ့ဒီရွှေငွေတွေကသူတို့ဘုရားရတာလဲဆိုတော့အီဂျစ်နိုင်ငံမှာခေါင်းပါခြင်းရောက်လာတဲ့အချိန်အီဂျစ်နိုင်ငံမှာ crisis ရောက်လာတဲ့အချိန်အီဂျစ်နိုင်ငံကြီးကဖျားရဲ့အဆုံးမအောက်မှာတကယ်ပျက်စီးဆုံးရှုံးနေပြီးနိုင်ငံကြီး bankrupt ဖြစ်သွားတဲ့အချိန်မှာ Israeli ကိုဖျားတကယ်ဘာပြောလဲဆိုတော့ဒီနေ့မင်းတို့သွားပြီးတော့အီဂျစ်လူတွေရှိမှာသွားတောင်းမင်းတို့တောင်းသမျှတော့အရာအလုံးကိုအီဂျစ်လူတွေကမင်းတို့ပေးဖို့အတွက်ငါတို့စိတ်နှလုံးမှာစေတနာစိတ်ချပေးမယ် Israel အလုံးကချက်ချင်းထားလို့ဖို့ပဲဣသရေလအလုတ်ကယုံကြည်ခြင်းနဲ့ထပြီးတော့အလုတ်လုပ်ဖို့ပဲအဲ့ဒီအချိန်မှာဘုရားကဘာလုပ်မလဲဆိုတော့အီဂျစ်လူတွေရဲ့လက်ထဲကရွှေကိုဣသရေလလူတွေရဲ့လက်ထဲကိုလွှဲပေးမယ်အီဂျစ်လူတွေကလက်ထဲမှာရွှေရှိဖို့ဆိုတာတကယ်ချမ်းသာတဲ့လူတွေမှာပဲရှိအဲ့ဒီရွှေကရွှေတင်းကငွေတင်းကတန်ဖိုးနေတဲ့ဟာလေးတွေကိုကျွန်တော်ပြောနေတာမဟုတ်ဘူးအဲ့ဒီရွှေတွေဟာတန်ဖိုးတိတ်များလုံးတယ်ဒီနေ့ရက်နဲ့အတွက်မီလီယံနဲ့ချီတဲ့ပတ်စံအဲ့ဒါကိုဣသရေလရဲ့လက်ထဲကိုဘုရားက
24နာရီအတွင်းမှာဖျားကပြောင်းပေးလိုက်တယ်။ဖျားသခင်လုပ်ရင် 24 hour အတွင်းမှာသင်ဘဝကြီးကလုံးဝ transform ဖြစ်နိုင်တယ်။24နာရီအတွင်းမှာအရေးကြီးတာတော့ဖျားအတန်ဒီနေ့ငါ့ကိုဘာလို့ခိုင်းနေတာလဲ။ငါအဲ့ဒါကိုဘာထားလို့ဖို့လိုနေတာလဲ။အဲ့ဒီရှယ်ဘာပြောလဲဆိုတော့မနက်ဖြန်လေးဒီအချိန်ရောက်ရင်အရေးပဲ24နာရီအတွင်းမှာအဲ့24နာရီအတွင်းမှာမင်းတို့လက်ထဲမှာရှိတဲ့$1ကခဏနေစံတိတ်သွားဝယ်လို့ရတယ်။ဟာဒါပေမဲ့နေရာတိုင်းမှာတော့ရှောက်ဝယ်လို့ပြန်ငါပြောတဲ့ဆိုင်ကိုသွားမယ်ပမာလဲဆိုတော့ရှမာရီမြို့တကားသွားမှာဒါကတော့အဲ့ဆိုင်ပိတ်တာကြာပြီဟိုမနေ့ပြန်သွားကြည့်အဲ့မှာဆိုင်ပွင့်ပြီအေးလီရှယ်ကဘာပြောလဲဆိုတော့အတိအကျနေရာကိုညွန်ပြတယ်အတိအကျဘယ်တန်ဖိုးနဲ့ဝယ်လို့ရပြီဆိုတော့ပြောပြတယ်လူတွေကဘာဖြစ်ဆိုလက်ထဲမှာရှိတဲ့အရာဟာတန်ဖိုးကြီးတဲ့အရာတွေကိုစုပ်ကိုင်ပါတယ်လက်ထဲမှာအသုံးမဝင်တော့ဘူးလို့ထင်တဲ့အရာတွေဟာဖျားအတန်နဲ့သွားတဲ့အခါမှာတန်ဖိုးကြီးတဲ့အရာတွေကိုဝယ်လို့ရပါအခုလည်းအစ္စရေးတွေကအီဂျစ်ကထွက်တဲ့အခါမှာအီဂျစ်လူတွေရဲ့လက်ထဲကရွှေတွေကအစ္စရေးတွေလက်ထဲရောက်ကုန်တယ်။သူတို့လူတွေထဲမှာလည်းအားနည်းတဲ့သူကြောက်မှမရှိဘူးလေ။အားလုံးကမီလီယနာတွေပဲထွက်လာကြတယ်။ဘယ်ချိန်မှဖြစ်တာလဲ။အီဂျစ်မှာဘန်ခရပ်ဖြစ်တဲ့အချိန်။ဒါတို့ကမ္ဘာမှာ crisis ရောက်တော့မယ် currency crisis ရောက်မယ်ဘန်ခရပ်ဖြစ်မယ်။ profit ပြူလာတဲ့အခါမှာဟာဘာလို့လဲကြောက်လိုက်တာဘာလို့လဲကြောက်လိုက်တာဘာလို့လဲကြောက်ရဆိုပြီးတော့လောကဘာတွေပြောလဲပဲလိုက်နာထောက်ပြီးလောကလူတွေကြောက်တယ်လို့လိုက်ကြောက်တယ်ဆိုရင်ကျွန်တော်တို့ကဖျားနဲ့သွားတာမဟုတ်သေးဘူးဖျားနဲ့သွားတဲ့သူကြောင့်သူတို့ကြောက်တယ်လို့လိုက်မကြောက်ဘူးသူတို့ရဲ့ crisis က Israel လူတွေတို့ကျွေးဝချင်းဖြစ်လာတယ်အာမင်အဲ့ဒါသူတို့က Egypt ကနေအဲ့လိုထွက်လာတဲ့ချိန်မှာကျွန်တော်ဖျက်မြောက်ရာအခန်းကြီး38အငယ်24ကိုကြည့်ရအောင်ဖျက်မြောက်ရာ38အငယ်24မှာအခန်းငယ်24မှာတန်ရှင်းရဌာနတော်ပြီးအောင်လှူ၍လုတ်တော်ရွှေချင်းပေါင်းကအကျက်တော်တိုင်းအခွက်298ပိတ်တာ30ဖြစ်သည်ရွှေတန်ဖိုးအဖျားရွှေတန်ဖိုးအတိအကျလူခိုင်းတာရွှေပပလေးကျန်တဲ့ဟာအားလုံးကကြီးရောလိုက်ဆိုပြီးတော့လုတ်ခိုင်းတာပေါ့ရွှေအစ်စ်အဲ့ဒီရွှေတန်ချိန်ကဘယ်လောက်ရှိတယ်ဆိုတော့ကျွန်တော်ရွှေရဲ့တန်ဖိုးပြန်တွက်လိုက်တဲ့အချိန်မှာ 1.65 တန်ရှိတယ်ကျွန်တော်တို့ဒီနေ့ရဲ့တန်ဖိုးနဲ့တွက်ရင် 1.65 တန်ဟာကျွန်တော်တို့ရဲ့ဒီနေ့ရမှာဘယ်လောက်လောက်ရှိတယ်ဆိုရင် 64.3 million လောက်ရှိတယ်ပြတဲတော်ဆောက်တဲ့အခါမှာအဲ့တဲတော်တွေမှာဒီတဲတော်ကရရင်ကြီးတော့မဟုတ်ပါဘူးဒီတဲတော်ကလူတန်းနဲ့ချီဆန်းတဲ့နေရာလည်းမဟုတ်ပါဘူးဒီတဲတော်တိတ်တိတ်ပဲဒါပေမဲ့ဖခင်ရွှေနဲ့ဆောက်ခိုင်းတဲတော်ထဲမှာသုံးတဲ့အရာတွေအားလုံးကိုဖခင်တန်းချိန်1.65တန်းဖခင်သုံးခိုင်းတယ်တော့ဒါတော့ကျွန်တော်တွက်လိုက်တဲ့အခါတော့ဒီတအောင်စကို2000နဲ့တွက်တာပေါ့နော်ဒေါ်လာ2000နဲ့တွက်လိုက်တဲ့အခါတအောင်စကိုဒေါ်လာ2000နဲ့တွက်ရင်ဒီ 1.60 63 64 အဲ့တော့ဒီတန်းဒီဟိုကပါလေ 6.sorry not 64.3 million ဖြစ်တယ် not the 1.65 တန်ဖိုးအကျွန်တော်တို့ငွေတန်ဖိုးဒီဘက်တော့လဲဆိုတော့အခန်းငယ်25မှာအခန်းငယ်25မှာစည်ရင်းဝင်သောပြိတ္တများပေးသောငွေချိန်ပေါင်းစင်ဘာကဘယ်လောက်ရှိလဲဆိုတော့အချက်တော်အတိုင်းအခွက်1000နဲ့18ပိတ်တာ85ချက်ဖြစ်တယ်အဲ့ဒါကြတော့ဘယ်နှတန်ရှိလဲဆိုရင် 4.8 တန်ရှိတယ်ငွေချိန်လေရသမား8တန်ရှိပြီးတော့ကျွန်တော်တန်ဖိုးနဲ့တွက်လိုက်ဒီပါလေကျွန်တော်တို့ရဲ့ဒီတန်ဖိုးနဲ့เนาะဒီຢာတော့ငွေကြတော့ကျွန်တော်နည်းနည်းတိတ်မထက်တော့တော့ကျွန်တော်ဒီနေ့မှာရွှေနဲ့ပတ်သက်ပြီးတော့ဦးစားပေးပြီးပြောတယ်အတွက်เนาะဒီຢာတော့ကျွန်တော်မတွက်ထားတော့ဒါပေမဲ့ဒီ saver က talent နဲ့တွက်ရင် 100 talents เนาะဒီ 100 talent လို့ပြောတဲ့အတွက် 1 talent မှာ 33kg ရှိတယ်เนาะ 33kg ဆိုတော့ကျွန်တော်အခုဒီ 1kg ပေါက်ဈေးနဲ့တွက်ရင်အခုတော့ရွှေတန်ဖိုးတက်လာတဲ့အတွက်နော်ဒီ3900ကျော်နော်ဒီຢာတော့ကျောင်းပြန်တွက်ကြည့်ရပါဦးနော်မြန်မာငွေ3900ကျော် ringgit တန်ဖိုး2သိန်းအထက်ပေါ့နော်ဒီຢာရှိလိုက်တာဒါ 1kg ကို1 talent မှာဒါတော့ငွေဖြစ်သွားပြီဆိုတော့ဒါကျွန်တော်ရွှေနဲ့တွက်တာမဟုတ်ဒါငွေတန်ဖိုးဖြစ်သွားပြီအဲသူတန်ဖိုးတိတ်များတယ်ပြီးတဲ့ခါမှာကျေးဝါတန်ဖိုးကျတော့အခိုင်ငယ်29မှာရေးထားတယ်လှူတော့ကျေးဝါပေါင်းက
အခွက်920နဲ့လေးမိတာဖြစ်သည်ရဲ့เนาะဒီမှာတော့သူတို့ 3.3 တန်ဂျေးဝါဒီအရာကိုအသုံးပြုတာအဲ့တော့မီလီယံနဲ့ချီတဲ့အရာကိုဘုရားသခင်ကတဲတော်ဆောက်တဲ့အချိန်ဂန္ဓာယတော်ထဲမှာဘုရားဆောက်ခိုင်းတယ်အစ္စရေလကိုဘုရားကောင်းချီးပေးတယ်အမေအဲ့ဒီကောင်းချီးတွေကိုဘုရားသခင်ကသူ့အိမ်တော်သူ့တဲတော်သူ့ရဲ့မျက်မှောက်တော်ကလူနဲ့ဘုရားနဲ့တွေ့ဖို့အတွက်ဘုရားကအဲ့မှာအသုံးပြုခိုင်းတယ်အဲ့ဒါကပထမဦးဆုံးဘုရားသခင်ဆောက်ခိုင်းတဲ့တဲမနောက်ပိုင်းမှာဘုရားကဒါဝိလက်ထက်မှာကျတော့ဘုရားကဗိမ္မာန်တော်ဆောက်ခိုင်းတယ်။ဒါယာဇဝင်ကျောင်းပထမဆောင်အခန်းကြီး29ကိုကြည့်ပြပါဦး။ယာဇဝင်ကျောင်းပထမဆောင်အခန်းကြီး29မှာဗိမ္မာန်တော်ဆောက်ဖို့အတွက်ဘယ်လောက်သုံးရလဲ။အခန်းငယ်3မှာဖတ်ရအောင်။အခန်းငယ်3မှာငါ၏ဘုရားသခင်အိမ်တော်၌ငါစိတ်နှလုံးဆွဲလန်းတော်ကြောင့်ထိုတန့်ရှင်းသောအိမ်ဖို့ပြင်ဆင်သောဥစ္စာမှတပါးကိုဥစ္စာတွေကဩပရာရွှေအခွက်3000နဲ့ကြောက်ထရန်တို့ကိုမွဲမှန်စရာဖို့ငွေစင်9000ကိုငါ့ဖျားသခင်အိမ်တော်ဖို့ငါလှူပေး၏ဒီနေရာမှာဒါဝိဒ်လှူတဲ့ရွှေတန်ချိန်ဘယ်လောက်ရှိလဲဆိုရွှေတန်ချိန်တန်110ရှိတယ်သူလှူတဲ့ရွှေအသိများတော့ ਨੇ ရွှေတန်ဘိုးတွေရောအဲ့မှာတန်ချိန်ငွေတန်ဘိုးတွေရောအားလုံးပေါ့နော်ဒီထဲလန်နဲ့တွက်မယ်ဆိုရင်ကျန်းစာကတော့ဒီအခွက်နဲ့သုံးတာ ਉਹ အခွက်နဲ့တွက်မယ်ဆိုရင် 3000 ထဲလန်ထွက်တယ်ဒါဝိတ်ကရွှေရောငွေရောသူလူတဲ့ဂျေးဝါတွေရောတယောက်တည်းရပဲလူတာတော့သူအရင်တော့ကနိုင်ငံကိုအုပ်ချုပ်တော့ကစုဆောင်းထားတဲ့ဟာမပါဘူးဗိမ္မာန်တော်စောက်ဖို့သူ့ရဲ့ personal ရဲ့အကောင့်ထဲကနေသူလူလိုက်တာဘယ်လောက်ရှိလဲဆို 4.2 billion dollar ရှိတယ်တဲတော်စောက်ဖို့တော့ဒါသူတယောက်တည်းရလူသူ့အဖွဲ့တွေမပါသေးဘူးနဲ့အခန်းငယ်ဘလောက်မှလဲဆိုတော့အခန်းငယ်6ကနေ9မှာအဆွေမျိုးတို့၏အကြီးအကဲများဣပရိလအမျိုးအသီးသီးတို့ကိုအုပ်စိုးသောမင်းများလူတစ်ထောင်ဦးတရာဦးရှင်ဘရင်ဤအမှုကိုစီရင်သောသူများတို့သည်ကြီးညိုသောစိတ်ရှိ၍ဘရင်ရဲ့အနာမှာရှိသူများလည်းဗိမ္မာန်တော်အတွက်ကြီးညိုတဲ့စိတ်ရှိပြီးတော့အငယ်9မှာဖျားခင်အိမ်တော်အမှုကိုဆောင်ရွက်စရာပို့ဖျားရဲ့အိမ်အတွက်ငါတို့ရွှေခွက်9000နဲ့ရွှေထင်း9000ငွေခွက်3000ကျေးဝါအခွက်3800တန်ခွက်တန်ကိုလှူကြ යි ဒီအရာကိုလှူလိုက်တဲ့အရာအားလုံးပေါင်းလိုက်တဲ့ကဘယ်လောက်ရှိလဲဆိုတော့16 billion dollar ရှိဘီလီယံတန်ပေါင်း1600တန်ပေါင်း1600ကိုဗိမ္မာန်တော်ဆောက်ဖို့သူတို့လှူကြတယ်ဒါပေမဲ့ဘုရားကဟက်ခဲကိုဘာပြောလဲဆိုတော့ရွှေနဲ့ငွေကိုငါပိုင်တယ်တဲ့အဲ့ဒီတီခဲ့တဲ့အရှင်တော်ကလှုပ်ရှားမှုတွေထက်အဲ့ဒီတုန်းကသုံးခဲ့တဲ့ငွေချေးထက်အခုငါနောက်ပြန်ဆောက်မဲ့အိမ်နောက်ပြန်ဆောက်မယ်ငါရဲ့ဗိမ္မာန်ဟာပို့ပြီးတော့ကျွေသွားလိမ့်မယ် system billion ကိုဘုရားသခင်ကတေးတယ်လို့ဘုရားသခင်ကပြောတယ်ရွှေနဲ့ငွေကိုငါပိုင်တယ် Israel ကို Egypt ကကယ်ထုတ်တဲ့အခါမှာဘုရားရွှေနဲ့ငွေကိုတည်ဝါဟိုင်းတယ်ပြီးတဲ့အခါမှာဘုရားသခင်နောက်ဆုံးသောကာလမှာလည်းငါအိမ်တည်ဖို့အတွက်ရွှေနဲ့ငွေကိုငါပိုင်တယ်ဘုရားကောင်းချီးပေးခြင်းတယ်အရင်တည်ခဲ့တဲ့အရင်လုပ်ခဲ့တဲ့သူတွေတော်မှဘုရားတေးတယ်လို့ပြောတယ်နောက်တီတော့မဲ့အိမ်ကပို့ပြီးတော့ဘုံကြီးတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူဟာဒီ crisis အလဲမှာပုံမွဲသွားဖို့မဟုတ်ပဲနဲ့ပို့ပြီးဖျားခင်ကောင်းချီးပေးဖို့ဖြစ်တယ်။ပို့ကြရှုံးသွားဖို့မဟုတ်ပဲနဲ့ပို့ပြီးဖျားရှင်တဲ့ကိုကောင်းချီးပေးလာဖို့ပဲဖြစ်တယ်။ဒါကြောင့်နောက်ဆုံးသောကာလဟာကျွန်တော်ကျမ်းစာမှာကျွန်တော် Bible study လုပ်ကြည့်တဲ့အခါကျွန်တော်တို့ကမ္ဘာမှာရှိတဲ့ empire တွေအတက်အကျပေါ့နောက်ဆုံး empire ကျန်းစာထဲမှာပါတာတော့ရောမ empire ရောမ empire ဘာနဲ့ကျသွားလဲဆိုတော့အကျွေးကြောင့်ကျသွားသူတို့နိုင်ငံကသူစစ်လက်နက်တွေတပ်ဆင်မှုနဲ့ဒီစစ်အင်အားအတွက်သုံးဆွဲမှုတွေရောသူတို့နိုင်ငံအတွက်သုံးဆွဲတဲ့ငွေကြေးကြောင့်နိုင်ငံရဲ့အုပ်ချုပ်မှုစနစ်မကျတဲ့အခါမှာနိုင်ငံအကျွေးတက်လာတယ်အဲ့ဒီအကျွေးကြောင့်သူကဘာလုပ်လဲဆိုတော့နိုင်ငံမှာပြည်သူတွေရှိရနေပြီးတော့အခွန်ကိုတိုးပြီးမြှင့်လိုက်တယ်အခွန်တိုးမြင့်တဲ့အတွက်ပြည်သူပြည်သားတွေကအယံကြက်ထဲလာတယ်။နိုင်ငံကနေပြီးတော့အခွန်တိုးမြင့်ပြီးပတ်စံရှာတယ်။နောက်တစ်ခုကတော့နိုင်ငံမှာပတ်စံ print နိုင်ငံမှာပတ်စံ print နဲ့နိုင်ငံမှာအခွန်တိုးတယ်ဒီတော့ဘာဖြစ်လဲဆိုတော့နိုင်ငံမှာပတ်စံ print နဲ့တွဲငွေဖောင်းပွားတဲ့အတွက်လက်ထဲမှာလူတွေကငါတို့ပတ်စံတွေကလူတိုင်း print နေပြီးတန်ဖိုးမရှိတော့ဆိုပြီးတော့လူတွေကရွှေဝယ်ကြတယ်။လူတွေကရွှေဝိုင်းဝယ်တဲ့အတွက်လူတွေကပစ္စည်းတန်ဖိုးတွေကပုံမြင့်မလိုက်ရွှေတန်ဖိုးကလည်းပုံမြင့်လာအဲ့ဒီယောမ empire နေရလို့ပဲကျွန်တော်တို့အခုဒီနောက်ဆုံးသောကာလမှာလည်း United States မှာလည်းဒီလိုပဲဖြစ်နေဒုတိယကမ္ဘာစစ်ပြီးသွားတဲ့အခါမှာ
အမေရိကန်နိုင်ငံကကမ္ဘာရွှေစံချိန်တန်ဖိုးအားဖြင့်အမေရိကန်နိုင်ငံရဲ့ဒေါ်လာဟာဥဆောင်ရတယ်ဒီနောက်မှာ1983မှာကမ္ဘာမှာဘာဖြစ်လဲဆိုတော့အမေရိကန်မှာဒီ economic crisis စဖြစ်တယ်ဒီ crisis ရဲ့တန်ဖိုးမခံနိုင်တဲ့ဒီနောက်ပိုင်းမှာတော့သူတို့ရဲ့နိုင်ငံရဲ့ဒေါ်လာတန်ဖိုးကဒေါ်လာရဲ့တန်ဖိုးကကျသွားပြီးတော့နိုင်ငံအခုချိန်မှာ trillion เนาะ trillion ပေါင်းများစွာပေါ့ trillion ဘယ်နှစ်လဲဘယ်နှစ်ရလဲမသိတော့ဘူး trillion နဲ့ချီလွန်ခဲ့တဲ့10နှစ်20တုန်းကတော့3-4 trillion ပေါ့အခုကတော့ trillion ပေါင်းများစွာနိုင်ငံအကျွေးတင်တယ်အကျွေးတင်တော့ခုအမေရိကန်နိုင်ငံကဘာလုပ်လဲဆိုတော့အကျွေးတင်နေတဲ့အတွက် Trump ပြီးတဲ့နောက်ပိုင်းမှာသမ္မတ Biden ကဘာကြော်ညာလဲဆိုတော့ Biden ကငါသူတက်လာရင် Democratic Party တက်လာရင်နိုင်ငံမှာ tax ကိုအခွန်ကိုတိုးမြင့်မယ်လူတွေက COVID ရိုက်ခတ်တာခံရတဲ့အချိန်မှာစီးပွားရေးလောက်ရတာခံရတဲ့အချိန်မှာ तू အခွန်တိုးတော့ပိုခတ်တာမပိုးဆိုးတာကနိုင်ငံအကျွေးရှိတဲ့အတွက်ဘာလုပ်လိုက်လဲဆိုတော့အခွန်တိုးပြီးတစ်ဖက်မှာလည်းပတ်စံ print ချပလိုက်တယ်ပတ်စံတွေဒီလို print လာတာညာရင်ငွေဖောင်းပွားတယ်ငွေဖောင်းပွားတဲ့အတွက်ကုန်စည်နှုန်းတွေကမြင့်လာပြီးတော့လက်ထဲမှာလူတွေရဲ့လက်ထဲမှာရှိတဲ့ cash တွေတန်ဖိုးကကျလာတယ်ဘဏ်တွေထဲမှာတိန်းထားတဲ့ပတ်စံတွေကတန်ဖိုးမဲ့လာဒါကဘာလဲဆိုတော့ bankrupt ဖြစ်လာတိုင်းမှာဒီတိုင်းပဲလူတွေကကြုံလာတော့ဘယ်ကနေစတဲ့ကမ္ဘာ war empire ကနေစတယ်ကမ္ဘာ war empire ကြီးစပြီးပြိုလဲတာနဲ့ကမ္ဘာမှာရှိတဲ့လူတွေရဲ့လက်ထက်ရှိတဲ့ currency အားလုံးကအကုန်ပြိုလဲပြီပဲအဲ့ဒီခါမှာလူတွေကအီလီရှင်နေရက်ကရှူရီစစ်တပ်ကကြာမြင့်စွာဝိုင်းလာတဲ့အချိန်မှာကြီးကောင်းတလုံးကိုငွေ80နဲ့သူတို့ဝယ်ရတယ်အခုလဲကျွန်တော်တို့ရဲ့နေရက်ကြီးကတော့ဒီပုံစံအတိုင်းဖြစ်တာတော့ငွေစီးတံခိုးကျသွားတိုင်းမှာရွှေရဲ့တံခိုးတွေကတက်လာအဲ့တော့နောက်ဆုံးတော့ကာလမှာဘာလို့ရွှေရဈေးကြီးလာတာလဲအရင်တော့ဒုတိယကမ္ဘာစစ်ပြီးပြီးချင်းတော့ရွှေတန်ဖိုးကတအောင်စောက်အမေရိကန်ဒေါ်လာ35ဒေါ်လာပဲဒါပေမဲ့အခုဒီရွှေတန်ဖိုးကြီးက2000နှစ်ကနေ2019လောက်အတွင်းမှာအရင်မြင့်တက်သွားတယ်200 300ကနေပြီးတော့အခုဘယ်လောက်ဖြစ်လာလဲဆို2000လောက်ဖြစ်လာ1900နဲ့2000เนาะအခုဒီ1800ကျော်ဘာဖြစ်လာလဲဆိုတော့တအောင်စောက်ရဲ့တန်ဖိုးဒေါ်လာဟာရွှေတန်ဖိုးကအရင်မြင့်လာတယ်ဆိုနောက်ဆုံးတော့ကာလမှာရွှေတန်ဖိုးမြင့်တဲ့အတိတ်တွေကလူတွေရဲ့လက်ထဲမှာရှိတဲ့ currency ကတန်ဖိုးမရှိတော့ဘူးလို့ကြော်ညာလိုက်ခြင်းပဲ။ဘာဖြစ်လာလဲများလဲ။ကမ္ဘာရဲ့ empire တွေရဲ့အကျွေးတက်လာမှုနဲ့ပတ်စံ print ခြင်းကြောင့်နိုင်ငံဟာမထိန်းနိုင်တော့ဘဲနဲ့နိုင်ငံရဲ့ကုန်စည်နှုန်းတွေတက်သွားပြီးလက်ထဲမှာရှိတဲ့ currency တွေကအကုန်ထောင်းကုန်တယ်။ American ထောင်းရင်ကမ္ဘာတစ်ခုလုံးထောင်းတာပဲ။ဒါပေမဲ့နောက်ဆုံးတော့ကာလမှာတော့ဒါသူတို့ကမ္ဘာဒီတရုတ်တို့ရုရှားတို့ဒီအိန္ဒိယတို့ကတော့ဒါသူတို့မှာတော့သူတို့ plan ပြန်လုပ်လာနိုင်တယ်เนาะဒီ global ဘာလို့ဆိုကျွန်တော်တို့ဒီ one world government နေเนาะပုံစံမျိုးသူတို့လုပ်လာရင်တော့ဒါနောက်တစ်မျိုးပြန်ဖြစ်လာမှာပေါ့သူတို့ရွှေအပေါင်းသေးချပြန်ထားပြီးတော့သူတို့ပြန်ပြီး standard တစ်ခုပြန်သတ်မှတ်လာရင်တော့အဲ့အခုကဘာဖြစ်လာလဲဆိုတော့ကျွန်တော်ဒီနေ့ရက်က currency crisis ကဒီတိုင်းရက်သွားမှာမဟုတ်ဘဲနဲ့ covid ကြောင့်လည်းမဟုတ်ဒီတိုင်းရက်သွားမှာမဟုတ်ဘဲနဲ့ဒီအရာကဆက်အရှိန်မြင့်လာလိမ့်မယ်ဘယ်နေ့ဒီအချိန်ဖြစ်မှာလဲဆိုတော့ဟိုးနောက်ဆုံးသောကာလ anti christ ပေါ်လာတဲ့နေ့အထိလူတွေရဲ့လက်ထဲကငွေတန်ဖိုးဟာတန်ဖိုးကျလာလိမ့်မယ်။အဲ့နိုင်ငံအတွင်းထဲမှာဖြစ်တဲ့ကုန်စည်နှုန်းအပြောင်းလဲအဲ့ဒါတွေကိုကျွန်တော်မပြောကျွန်တော်ပြောချင်တာကျမ်းစာရဲ့ prophecy အရာရွှေတွေရဲ့တန်ဖိုးတွေဟာတိတ်မြင့်လာကြတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်ဒံယေလခန်းကြီး17အငယ်53ကြည့်ရအောင်။ဒံယေလ17အငယ်53မှာဒံယေလခန်းကြီး17ခန်းငယ်53မှာဖတ်ကြည့်ရအောင်52ကနေစလိုက်မယ်နော်52ကနေစမယ်53ဖတ်ရင်ဟိုနိုင်ငံနာမည်မပါမှာဆိုလို့ဖုံမင်းဒီအပီပီတို့ကိုအောင်မြင်လိမ့်မည်အဲဂုတုပြီလဲမလွတ်ရအဲဂုတုဆိုတာအီဂျစ်ကိုပြောတာထိုပြီမှာရှိတော့ရွှေဘန္တာငွေဘန္တာအဖိုးထိုက်သောဥစ္စာများကိုအပိုင်ရလိမ့်မည်လီဘုပြီတာကုရှပြီတာတို့သည်သူ့နောက်သို့လိုက်ကြလိမ့်မည်โอเคဒီမှာကြည့်ရအောင်တခုကအီဂျစ်နောက်ပြီးတဲ့ကမ္ဘာဒီ anti christ ရဲ့နောက်ကိုထပ်လိုက်ပါဘာသူရှိလဲဆိုတော့လီပုဆိုတာလစ်ပြားနိုင်ငံပြီးရခါမှာကုရှဆိုတာတော့အီသီယိုးပီးယားနိုင်ငံအီသီယိုးပီးယားတို့လစ်ပြားတို့ဒါဟာမြောက်ပိုင်းအာဖရိကတွေအီဂျစ်ဆိုတာလည်းမြောက်ပိုင်းအာဖရိကနိုင်ငံမကျန်းစာဘာပြောလဲဆိုတော့ဘာကြောင့်သူအီဂျစ်ကိုဝင်သိမ်းလဲဆိုတော့ anti christ က
ကဘာကြီးတစ်ခုလုံးကို तू အုပ်ဆိုးနေတဲ့ကာလမတိုင်ခင်မှာ तू ဘာဝင်သိမ်းအောင်မလဲဆိုတော့အီဂျစ်ကိုလည်း तू သိမ်းလိုက်။ဘာကြောင့် तू အီဂျစ်ကိုသိမ်းဖို့လိုလဲဆိုတော့အီဂျစ်နိုင်ငံရွှေယူ तू မ။အဲ့တော့နောက်ဆုံးတော့ကာလမှာ तू အဓိကမလာကျွန်တော်တို့ရဲ့လက်ထဲကဒေါ်လာတွေကို तू မမ။လက်ထဲက ringgit တွေကို तू မမကြောက်။ဘာသိလဲဆိုတော့နောက်ဆုံးတော့ကာလမှာဈေးဝယ်တဲ့စနစ်ပြောင်းသွားမယ်။လူတွေက currency crisis ဖြစ်လို့ထိုင်မဝထားလိမ့်မယ်။လူတွေကလက်တည်းကပတ်စံကဘာမှသုံးလို့မရတော့လို့နောက်ဆုံးသောကာလမှာလူတွေကစိတ်ထကြကြလိမ့်မယ်။ဘာဖြစ်လို့ဆိုနောက်ဆုံးသောကာလမှာဒီတထေးတွေကဒီ Middle East က Antichrist တို့ပေါ်လာမဲ့ဒီအဖွဲ့တွေက currency ကိုပြောင်းပလိုက်လိမ့်မယ်။နောက်ဆုံးသောကာလအဲ့ဒီနောက်ကြီးတော့မှပဲသူဟာတားရဲတစိတ်ဆိုပြီးတော့တခြား system နဲ့သူတို့ဈေးဝယ်စနစ်ကိုပြောင်းလိမ့်မယ်။မဲအဲ့ဒီမတိုင်ခင်မှာသူတို့ဘာတွေကိုတက်သိမ်းကြမယ်ဆိုတော့ရွှေကိုတန်းသိမ်းရွှေကိုတော့သိမ်းလိမ့်မယ်။ရွှေဘဏ္ဍာရှိတဲ့နိုင်ငံတွေကိုတက်သိမ်းလိမ့်မယ်။ဒီ Middle East မှာဒီ Middle East လောကထဲမှာရှိတဲ့သူတွေပေါ့เนาะတို့ဒီတို့ရဲ့ tradition နဲ့တို့ရဲ့ prophecy မှာဘာရှိလဲဆိုတော့အရင်တုန်းက Ottoman ဒီပါလေ Turkish Empire ပေါ့ Ottoman Turkish Empire ကတစ်ချိန်လုံးကတို့အုပ်ဆိုးခဲ့တဲ့ခေတ်တုန်းကဘာသုံးခဲ့လဲဆိုလို့ရှိရင်တို့ dinar ဆိုတဲ့ရွှေတင်းကားကိုအသုံးပြုခဲ့ dinar အဲ့မဲ့ဒီရွှေတင်းကားက1924ဒီပထမကမ္ဘာစစ်ပြီးတဲ့နောက်ပိုင်းမှာတော့သူတို့တန်ဖိုးကတန်ဖိုးမရှိတော့မသုံးကြတော့ဘာဖြစ်ဆိုတော့အဲ့နောက်ပိုင်းမှာဒီ British Empire တို့တက်လာတဲ့သူတို့ရဲ့ currency ကိုလူတွေကသုံးကြတယ်ဒီ Sterling Pound တွေဒီ US Dollar တွေကပို့ပြီးတော့လူတွေသုံးတဲ့ဟာဖြစ်လာဒီ Dinar ကိုဘယ်သူမှမသုံးမင်းသူတို့မှာ prophecy ရှိတယ်အဲ့ဒါဘာလဲဆိုတော့နောက်ဆုံးသောကာလကျရင်ဒီ Dinar ပြန်ရောက်လာမယ်ပေါ့ဒါကြောင့်သူတို့ရဲ့ကမ္ဘာဒီ Middle East နဲ့ဒီ Arabian Peninsula တစ်လျှောက်မှာရှိတဲ့နိုင်ငံတွေနဲ့ Indonesia တို့ဒီ Malaysia တို့မှာအဲ့ဒီရဲ့တထေးတွေကျွေးဝိုင်းတွေဘာစုကြလဲဆိုရင်ねသူတို့ဘာစုလဲဆိုတော့သူတို့ကရွှေရွေးဝယ်ကြတယ်။ဘာလို့သူတို့ရွှေဝယ်ထားလဲဆိုတော့နောက်ဆုံးသောကာလမှာ currency က crisis ဖြစ်သွားမယ်။ဒီရွှေရှိတာတဲ့သူတွေအားလုံးကတထေးဖြစ်လာကြမယ်။ပြီးတဲ့အခါမှာသူတို့ကဒီနာရွှေတင်းကားကိုကျွန်တော်အဲ့လိုပြောလို့ဒီနေ့မှာဘာတွေကုန်သွယ်ရမယ်ဘာတွေရောင်းဝယ်ရမယ်သင်ပေးနေရမဟုတ်ဘူး။ကျွန်တော်ဒီနေ့သင်ပေးချင်တာအကြောင်းအရာတစ်ခုရှိတယ်။အဲ့ဒါကိုကျွန်တော်အဆုံးဒီနာထောင်ဖို့လိုအပ်တယ်။အဲ့ဒီမှာဘာတွေ့ရလဲဆိုတော့သူတို့ရဲ့ prophecy ရဘာသိမ်းလဲဆိုတော့ Antichrist ကလည်း Middle East ကလာပါသူတို့ဘီယိုတက်သိနေရွှေယိုတက်သိနေဘာဖြစ်လို့လဲဆိုတော့နောက်ဆုံးသောကာလမှာသူတို့ဒီရွှေနဲ့ပြန်လေရောင်းဝယ်ဖောက်ကားတဲ့ဟာတွေသူတို့ပြန်လုပ်ကြတော့တယ်အဲ့ဒီဘက်ကို prophecy ကသွားတာနဲ့အမြဘာဖြစ်လာလဲဆိုတော့အဲ့ဒီရဲ့တန်ဖိုးတွေကတက်လာပြီးတော့လက်ထဲမှာရှိတဲ့လူတွေရဲ့ currency တွေနဲ့ cash တွေကအကုန်တန်ဖိုးကျလာပြီဘာဖြစ်လာတော့မလဲဆိုတော့ဒီဘာကြီးကတဖြည်းဖြည်းနဲ့ bankrupt ဖြစ်လာလိမ့်မယ်အဲ့ဒီကကြရင်လူတွေကထိုင်ငိုရလိမ့်စိတ်တကြကြလိမ့်ဒီမှာဘာရှိလာပြီလဲဆိုတော့ဒီနေရာမှာနှုတ်ကပတ်တော်ကကျွန်တော်တို့ကိုနောက်ဆုံးသောကာလဘလို့တွေဖြစ်လာမလဲလို့ကြိုရှင်းပြပါတယ်။ဒါဆိုဆရာဘာပြင်ဆင်ရမှာလဲ။ဘာပြင်ဆင်ရမလဲဆိုတော့နှုတ်ကပတ်တော် ਨੇ မသွားရင်ကျွန်တော်တို့နောက်ဆုံးသောကာလမှာလူတွေကအကြက်တဲကိုရင်ဆိုင်ရလိမ့်မယ်။ဖျားအတန်မကြားရင်လူတွေကအကြက်တဲကိုရင်ဆိုင်ရလိမ့်မယ်။ဒါကြောင့်ဘာအရေးကြီးတာလဲ။နှုတ်ကပတ်တော်အရေးကြီးနေတာ။ဘာလို့အဲ့ဒီလားလေဘုရားအတန်လိုအပ်နေတာနှုတ်ကပတ်တော်ကနောက်ဆုံးသောကာလမှာဘာတွေကွယ်ပြောက်သွားလဲဘာတွေကခက်ခဲလာလဲဒါကိုကျွန်တော်တို့ကနှုတ်ကပတ်တော် ਨੇ မသွားတဲ့ခါမှာကျွန်တော်တို့ကပြီးတဲ့ခါမှာစိတ်တက်တည်ကြစိတ်ညစ်ပြီးဆူတောင်းလိုက်ခင်ဒါဆူတောင်းမဲ့ခံဖို့လိုနေတာမဟုတ်ဘူးဘုရားသခင်ထံ wisdom လိုအပ်နေတယ် wisdom လိုအပ်နေတယ်ယောသရဲ့နေ့ရက်မှာယောသကဒီ9နှစ်ကတော့ကျွေဝါလိမ့်မယ်ဒါပေမဲ့နောက်လာမဲ့9နှစ်က bankrupt ဖြစ်လိမ့်မယ်အဲ့ဒီကာလအတွက်ယောသက်ကဘာတိလဲဆိုတော့သူစဘာတွေကိုတို့လောက်နားတယ်တမုတ်တရားတဲလုံးနဲ့အမြစဘာတွေပဲစုထားတယ်အားလုံးကတော့အံ့ဩပါပဲယောသက်အထူးထူးဆန်းဆန်းစဘာတွေစုထားတယ်မယောသက်က prophecy ရှိတယ်ဘာလာတော့မှလဲ crisis လာတော့အဲ့ဒီ crisis လာပါဖြစ်တဲ့အတွက်သူပတ်စံမစုဘူးသူစဘာစုထားအဲ့ဒီခါမှာလူတွေကဘာလာလို့ရလဲဆိုရောသက်ရှိမှာသူတို့ပတ်စံကုန်တဲ့အထိစဘာလာတောင်းဝယ်ရတယ်။ဘာဖြစ်သွားပြီလဲဒီစဘာကဈေးမြင့်သွားတယ်။အဲ့ခါမှာသူတို့ရဲ့လက်ထက်ကပတ်စံကုန်သွားတဲ့အထိနောက်ဆုံးတရိတ်ဆန်နေနဲ့လာလဲရတယ်။တရိတ်ဆန်မွေးလာတဲ့သူလည်းထိပြန်အောင်တရိတ်ဆန်မွေးလာတဲ့သူလည်းထိရဲ့ပတ်စံရှိတဲ့သူလည်းထိရဲ့နောက်ဆုံးအဲ့ဒီ crisis မှာမြေရှိတဲ့သူလည်းထပ်ထိပြန်အောင်အားလုံးကျွန်တော်တို့မြေတွေကိုပေးပါမယ်တဲ့ကျွန်တော်တို့စဘာပေးပါအဲဒါဘာလို့ရလဲကျွန်တော်ကဒီနေ့မှာဒီနေ့ကဘာမှာမ
ဘာအယောင်းဝယ်တွေကဘာကောင်းလဲကျွန်တော်သိနေတာမဟုတ်ကျွန်တော်ကစီးပွားရေးသမားလည်းမဟုတ်ဒါပေမဲ့ဖျားအတန်လိုနေတာဒီနောက်ဆုံးသောကာလကလောကလူတွေဘယ်လိုလုပ်လဲလိုက်လုပ်တာထက်လောကကြီးမှာဘယ်လိုပုံစံတွေအပြောင်းအလဲတွေဖြစ်နေပြီလဲ stock market မှာဘယ်လိုမျိုးဈေးနှုန်းတွေအပြောင်းအလဲဖြစ်နေပြီလဲငွေတန်ဖိုး currency ကဘယ်လိုအခြေအနေရှိလဲဒါလည်းဘူးတုဒ္ဒအနေနဲ့သိဖို့လိုမှာပါဒါပေမဲ့အရေးကြီးဆုံးကမမေ့သွားဘူးကဖျားရဲ့အတန်နဲ့ဖျားသခင်လမ်းပြမှုကိုရွေးချယ်တာမမေ့ဖို့အတွက်အရေးကြီးတယ်ရောသက်ရွေးချယ်လိုက်တဲ့ဟာစဘာဖြစ်တယ်နောက်ဆုံးလူတွေကတရိတ်ဆန်ကုန်ခံနဲ့ပတ်ဆန်ကုန်ခံနဲ့ညီပါပေးပလိုက်ပြီးတော့ရောသက်ရှိရစဘာကိုတောင်းဝင်နောက်ဆုံးလူပါပေးပလိုက်နောက်ဆုံးကျွန်တော်တို့ဘဝကိုလည်းယူလိုက်ပါတော့တယ်ကျွန်တော်တို့ကျွန်လုပ်ပြရစီတဲ့အလုပ်လုပ်ပြရစီတဲ့ကျွန်တော်တို့စားဖို့လေးရရင်ကျင်းနေပါပြီတဲ့ရောသက်ကစီးရတယ်ဒါဆိုမင်းတို့ငားဖို့တဖို့နိုင်ငံအောင်ပြန်လူရမယ်ငားဖို့တဖို့မင်းတို့ဖာတော်ဘုရင်ကိုပြန်ဆက်တာအမယ်မလုပ်လိုက်လေဆိုတော့ဘာတွေ့ရလဲဆိုတော့ရောသက်ရဲ့ကြိုတင်ပြင်ဆင်မှုက currency crisis ဖြစ်တဲ့အချိန် bankrupt ဖြစ်တဲ့အချိန်နိုင်ငံမှာခေါင်းပါမှုရောက်လာတဲ့အချိန်ရောသက်ရဲ့ပြင်ဆင်မှုကအောင်မြင်စေခဲ့တယ်။အဲဒါကျွန်တော်တို့ဘာလို့လာလဲ။ဘုရားအသက်တို့အပ်နေတယ်။ hallelujah ဘုရားသခင်အသက်ကျွန်တော်တို့ဘဝတစ်သိပ်အရေးကြီးတယ်။ amen ကျွန်တော်ခုကဘာကြီးရတော့ဈေးနှုန်းတွေတဖြည်းဖြည်းနဲ့သူတို့မြင့်လာလိမ့်မယ်။ကျွန်တော်တို့ရဲ့လက်ထဲမှာလူတွေကပုံမှန်ပဲတမယိုးကြအလုပ်ပဲလုပ်သွားမယ်ဒီလိုပဲသွားမယ်ဆိုရင်လူကပုံပြီးပြန်မှန်းလာကြစိတ်ထက်ကြလာကြလိမ့်မယ်ပြီးရင်ဆူတောင်းခြင်းတစ်မျိုးတည်းကပဲဘုရားသခင်ကောင်းချီးပေးပါအဲ့အဖြေတစ်မျိုးတည်းကပဲအဖြေလို့သူထင်ကြလိမ့်မယ်မဲအဲ့လိုမဟုတ်ပါဘူးဘုရားဆူတောင်းတဲ့အခါမှာဘာလုပ်ရမလဲဘုရားပြတယ် yes အေလီယာက3နှစ်ခွဲလုံးအစာခေါင်းပါမယ်လို့ကြေညာတယ်ဒါပေမဲ့ဘုရားအေလီယာတော့ဘာပြောလဲဆိုတော့ခေရိတ်ချောင်းသွားတဲ့ငါမင်းကိုအဲ့ဒီနေရာမှာကြီးအရီကျွေးဖို့မှားထားမယ်ဘုရားဘာပြလဲအေလီယာကိုသွားမယ်နေရာကိုညွန်ပြဖျားအတန်ကအဲ့လိုခေါင်းပါတိုင်းမှာလိုအပ်နေ။အဲ့ဆိုတော့ကဘာကြီးမှာကျွန်တော်တို့ထင်တယ်လို့ကျွန်တော်တို့သိတဲ့ကျွန်တော်တို့လှုပ်ရှားတတ်တဲ့လှုပ်တတ်တဲ့အရာလောက်နဲ့နောက်ဆုံးသောကာလကမလုံလောက်တော့ဘူး။ဖျားအတန်လိုအပ်တယ်။ဒါကြောင့်နော်အေးကိုဖျားကြိုပြောတယ်နော်အေးရေလွှမ်းမိုးခြင်းလာမယ်။ဘာလို့ရမလဲကိုရောအဲ့တော့တင်မောဆောက်တင်မောတင်မောဆောက်ဘလို့ပုံလဲ။တင်မောဆောက်ဆလုံးပေါင်းဘလို့ပေါင်းလဲ။သူတခါမကြဘူး။တခါမှလည်းရေလွှမ်းမိုးခြင်းမကြုံဘူး။တင်မောဆောက်သူမမြင်ဘူး။မဖျားကအာမင်တတအောင်ဘလောက်အကျေတော့ပြဘလောက်ကျူပစ်300လောက်ရမှာဆို300လောက်ဆိုသူတခါလေးပိတ်ချိုးရည်နဲ့တေချာတိုင်းသူတေချာဆောက်ထားတယ်။နောက်ဆုံးတော့အဲ့ဒီဟာကသူ့ကိုကယ်ဖို့ဖြစ်တာ။ဖျားမကယ်ဘူးတင်းမောကယ်သွားတာ။တင်းရဲ့ဘဝကိုတင်းကဖျားကြိုပြောတယ်တင်းမောဆောက်ဆိုရင်တင်းမောဆောက်အဲ့တင်းမောကဖျားတင်းမောကနေကယ်သွားမှာ။ဖျားတင်းမောဆောက်ဆိုလှုပ်ချင်တာလှုပ်တယ်ပြီးတော့ဖျားသခင်ကယ်မှာပြန်ငိုတယ်။အဲ့ဒါဆိုရင်တော့ရောသက်ရှိမှကြုံနေတဲ့သွားတဲ့ဘဝပဲဖြစ်သွားမှာ။ဘုရားအမြဲတမ်းကြိုးပြင်ဆင်ဖို့အမြဲတမ်းပါတယ်။တင်မောဆောက်ဘလို့အတိကျဆောက်ဘာလို့အတိကျဆောက်လဲ။တကယ်ရိုက်ခတ်လာရင်ခံနိုင်ရင်ရှိအောင်။တကယ်အဲ့ဒီရေလွှမ်းမိုးခြင်းရဲ့ဒဏ်ကိုခံနိုင်ရင်ရှိအောင်။ဒီ crisis ကြီးရဲ့ financial crisis ကြီးရဲ့ဒဏ်ကိုခံနိုင်ရင်ရှိအောင်။ဘုရားသခင်ပေါ်ပြတဲ့အရာတွေကိုအတိကျလိုက်လို့ဘုလိုပဲ။ဘုရားရဲ့စကားအရေးကြီးဆုံးပဲနောက်ဆုံးသောကာလကြီးမှာ။ hallelujah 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 ။ဒါကြောင့်ကျွန်တော်တို့ဒီကာလဟာဘုရားနဲ့တွေ့ရမယ်။ဘုရားအတန်ကြားမှရမယ်။ကျမ်းစာထဲမှာကဘာဦးကနေပြီးတော့ဘုရားလေးအထိခေါင်းပါခြင်းတွေအမျိုးမျိုးကိုဘုရားသခင်ပေါ်ပြခဲ့တယ်။ကဘာဦးကျမ်းကြီးစနစ်မှာအာဗြဟံလက်ထက်မှာစာခေါင်းပါခြင်းဖြစ်တယ်။အငယ်10မှာအာဗြဟံကအီဂျစ်သွားတယ်။အီဂျစ်မှာကောင်းကြီးဖြစ်တယ်။ကဘာဦး26မှာအိဇက်လက်ထက်မှာခေါင်းပါခြင်းဖြစ်တယ်။အိဇက်ကအီဂျစ်သွားခြင်းနဲ့ဘုရားမသွားခိုင်းဂေရာမြို့မှာနေခိုင်းကျုံဘုရားတယောက်တစ်မျိုးစီရောက်တမျိုးစီမယ်ဂေရာမှာနေတယ်အဲ့မျိုးမှာချမ်းသာသွားတယ်ယာကုပ်လက်ထက်ကျတော့အစာခေါင်းပါခြင်းကြုံတယ်ယာကုပ်ကသူ့ရဲ့သားတွေကိုငါသားတို့မင်းတို့သွားပြီးတော့အီဂျစ်မှာဈေးသွားဝယ်ကြည့်ဦးတော့ဖျားရဲ့ဖွင့်ပြချက်နဲ့ဖျားသခင်ရဲ့အတန်နဲ့ဖျားသခင်ရဲ့အမြင်နဲ့အီဂျစ်မှာဈေးဝယ်ဖို့လွတ်လိုက်တာယောသတ်နဲ့တွေ့သွားတယ်အီဂျစ်မှာမဝယ်ဘဲနဲ့ခါနန်ပြည်မှာပဲသူတို့လုပ်ငန်းတိတ်ချလုပ်နေရင်ငါသွားတော့အစ္စရေးတွေလည်းအီဂျစ်ကိုရောက်လာမှာမဟုတ်ဘူးယာကုပ်ရဲ့ခေါင်းပါရကာလအမြင်ကျယ်ပြီးဖျားရဲ့အတန်ကိုကြားတက်ပြီးခြေလန်းလန်းပြီးသားတွေကိုလှုပ်ခိုင်းတဲ့အရာကအနာဂတ် generation ရဲ့အကုန်ကောင်းကြီးဖြစ်ကုန်ယောသက်လက်ထက်မှာအစာခေါင်းပါခြင်းဖြစ်တယ်အဲ့ဒီယောသက်ကစပါးတွေကိုစုထားလိုက်တယ်တမုတ်တရားတဲလုံးနဲ့အပြအကုန်စုထားတယ်အဲ့ဒီမှာဘာဖြစ်တော့လဲတကယ်ခေါင်းပါခြင်းရောက်တော့
อียิปต์ဆိုတော့เอโกดุတိုင်းပြည်လဲအာယော့ပြည်လဲခါနန်ပြည်လဲအာယော့ပြည်လဲအခုအာယော့နေပြီကမ္ဘာမှာဘန်နေအာယော့နေပြီကမ္ဘာမှာနိုင်ငံတွေအာယော့နေပြီသူတို့ရဲ့ငွေအားတွေအာယော့ကုန်ပြီကမ္ဘာမှာအာယော့တစ်ထက်ယော့လာပြီဒါပေမဲ့အဲ့ဒီလိုအာယော့တဲ့အချိန်မှာဘုရားကျွန်တော်တို့သိရမလဲဆိုတော့အဲ့လိုအာယော့တဲ့အချိန်တိုင်းမှာဘုရားအတန်ကသူတို့ဘဝကိုကောင်းကြီးတက်တာစီအာဗြဟံကအီဂျစ်ရောက်တော့အီဂျစ်ကပြန်လာတော့ရွှေတွေပါပြီးပြန်လာတိရစ္ဆာန်တွေပါပြီးပြန်လာကျွန်းတွေပါပြီးပြန်လာအိဇက်ကခီရာမြို့မှာပိုချမ်းသာပြီးပြန်လာတယ်ဘလို့ကြာကြာလှုပ်လိုက်ရလဲဆိုတော့တစ်နှစ်ပဲ12လအတွင်းပဲဘုရားတန်ကားတော်မူလို့ရင်12လမဟုတ်ဘူး24နှစ်တော့ဘဝပြောင်းသွားတယ်That's right. သူက ဆက်နလာတဲ့ ਨੇ အဘိမလက်ဘရင်ထက်တော်ပူချမ်းသာသွားတယ် Israel Egypt မှာ Egypt လူတွေရှိရနေဒီ12နှစ်အတွင်းတစ်ရက်အတွင်း24နှစ်တော့မပြည့်လောက်သူတောက်တယ်ဘာဖြစ်သွားလဲခဏလေးတစ်ရက်အတွင်းမှာအယမ်းချမ်းသာပုံရတယ်ဘာလို့နေတာလဲဘုရားရဲ့ဖွင့်ပြချက်လို့ Amen Hallelujah Amen အဲ့ဒီဖွင့်ပြချက်ကသူတို့ဘဝအယမ်းပြောင်းလဲသွားစီဘေကာလမှာအထူးသဖြင့်အဲ့ဒီအပြောင်းလဲတွေကဘေကာလမှာလာလဲ bankrupt ဖြစ်တဲ့အချိန်မှာလာအကြခင်မှာမလားဘာဖြစ်လို့လဲ bankrupt ဖြစ်တဲ့အချိန်ကအပြစ်ရှိတော့သူတို့ကြီးစီးစိမ်ကိုဖြောင်းမတ်တော့သူတို့အဖို့တိုးထားတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်ကပြောင်းပေးတဲ့အချိန်အဲ့ဒါကိုထမသိရင်ကိုရှုံးတယ်အဲ့ဒါကိုထမယူရင်ကိုရှုံးတယ်အရင်ပုံစံပြန်တွေးရင်ဒုက္ခရောက်တယ်ကိုဗစ်ဘယ်တော့ပြီးမလဲထိုင်ဆောင်ဒုက္ခရောက်မှာကြာသွားလိမ့်ပြီးမှာမဟုတ်ဘူးကောင်းဝင်စီဘယ်တော့ထွက်မလဲဆောက်ငါအလုပ်ဘယ်တော့ပြန်ဖွင့်မလဲငါတတိယလည်းကြာလိုက်တာမဟုတ်ဘူးဘုရားအသင်းကိုကောင်းကြီးပုံစံတစ်မျိုးနဲ့ပေးခြင်းတယ်ဒါပေမဲ့သင်ကအရင်ဟာဝဲပြင်းမြင်တဲ့အတွက်ဘုရားအသက်ဖွင့်ပြတော့လုံးဝမမြင်မိလိုက်လုံးဝရှုံးသွားတယ်အဲ့ဒါဒီနေ့မှာအဲ့ဒါကိုမရှုံးစေချင်ဘူးဘုရားအသင်းကိုအသက်တွေဖွင့်ပြနေတယ်ဟာလေလုယာဟာလေလုယာအာမင်အာမင်ဟာလေလုယာဒါကြောင့်အခုကျွန်တော်ကျမ်းစာလေးတစ်ခုကြည့်စေချင်တယ်တုတ်တန်အခန်းကြီး30အငယ်22မှာတုတ်တန်30အငယ်22မှာထာဝရဖျားကြီးကောင်းကြီးမင်္ဂလာသည်စီးစိမ်ကိုဖြစ်စေတတ်၏ထိုစီးစိမ်နှင့်လည်းဝမ်းနည်းခြင်းအကြောင်းကိုရောနှောတော်မမူလည်းဖျားရဲ့ကောင်းကြီးမင်္ဂလာဘာဖြစ်စေလဲစီးစိမ်ဖြစ်စေတယ်ဒါဆိုရင်အာဗြဟံတို့လက်ထဲမှာရွှေရှိတာအိဇက်တို့လက်ထဲမှာရွှေရှိတာယာကုပ်တို့လက်ထဲမှာရွှေငွေရှိတာယောသတ်တို့လက်ထဲမှာရွှေငွေရှိတာဒီလိုကြွယ်ဝကောင်းကြီးဖြစ်တာတိုးတွေနွားတွေတိရစ္ဆာန်တွေအကုန်ပိုင်ဆိုင်ကြဘာကြောင့်သူတို့ချမ်းသာကြတာလဲအာဗြဟံတို့ဘာလို့ပူချမ်းသာလာတာလဲအိဇက်ကဘာကြောင့်ဘုရင်ထက်တော်ပူချမ်းသာရတာလဲဘုရင်တော်မနာလို့ဖြစ်ရတယ်ဘယ်အချိန်မှာဘဝပြောင်းသွားလဲ22လအတွင်းမှာဘဝပြောင်းသွားတာဘာဖြစ်လို့သူတို့ဒီလိုချမ်းသာကြလဲဆိုကောင်းကြီးကြောင့်ဖြစ်တယ်ဒီနေ့ယုံကြည်သူကြီးကိုမောင်နှမတွေကျွန်တော်ဒီအချိန်မှာလောဘနဲ့လိုအပ်နေတာမဟုတ်ဘူးပတ်စံလေးလိုအပ်နေမှာကောင်းကြီးလိုအပ်နေတာအဲ့ဒီကောင်းကြီးကဘာဖြစ်စေလဲဆိုတော့စီးစိမ်ဖြစ်စေတယ်တဲ့ဒါကြောင့်ကဘာကြီးမှာပိုဆိုးလာမယ်အဲ့ဒီပိုဆိုးလာတဲ့ကာလမှာသင်နားလျာမှာငါလိုနေတာကောင်းကြီးဖြစ်တယ်အဲ့ဒီကောင်းကြီးကဘာလဲအဲ့ဒီကောင်းကြီးကစီးစိမ်ကိုဖြစ်စေတတ်တယ်ဟာလေလုယာတဲ့အဲ့ဒီစီးစိမ်ဒါကြောင့်အာဗြဟံဒီစီးစိမ်ရတယ်အိဇက်ဒီစီးစိမ်ရတယ်ယောသတ်ဒီစီးစိမ်ရတယ်ယာကုပ်ဒီစီးစိမ်ရတယ်အာဗြဟံ၊ဣဇက်၊ယာကုပ်ရဲ့ဗတိန်ညင်ထဲမှာရှိတဲ့သားသမီးတွေအကုန်လုံးဒီစီးစိမ်ရတယ်။ဒီစီးစိမ်ကကျွန်တော်တို့ဒီစီးစိမ်ကဘယ်ရလာလဲ။ကောင်းကြီးဖြစ်တယ်။အာဗြဟံတို့ဣဇက်တို့မှာရှိတာကောင်းကြီး။အာဗြဟံအီဂျစ်ကိုရောက်သွားတယ်။သူများအနိုင်ကျင့်တယ်၊သူမိမပါသွား၊တခြားကမပါဘူး၊မိမပါသွားတယ်။ဘလောက်ခံစား။ငါထားခဲ့ရင်ကောင်းသားกว่า။ငါခေါ်လာမိတာမှားပြီ။နေ့ကငါပြောသားပဲနေခဲ့ပါဆိုနေပါလို့လိုက်လာ။ဘရောစိတ်ဆိုးမှာရန်လည်းဖြစ်ရင်ဖြစ်မယ်။ဒါမဲ့လေသူမိမပါသွားပြီ။ဒါမဲ့လေအာဗြဟံမှာရှိတာစီးစိမ်ကကောင်းကြီး။အဲ့ဒီကောင်းကြီးကမိမကိုလည်းတယ်လို့မရဘူး။ဘာလို့အဲ့ဒီကောင်းကြီးကြောင့်အာဗြဟံကလေဖာရောကသူ့ဘာပေးလဲစီးစိမ်ပေးလိုက်တယ်။ခဏနေကြတော့အာဗြဟံမယားမှန်းသိလို့မထီရဘူးဆိုတော့အာဗြဟံမယားမလို့မထီရတော့ပြန်လည်းပေးရတယ်။ဘာဖြစ်လဲ။အာဗြဟံဝမ်းနည်းခြင်းနဲ့မရောဘူးလေ။အကုန်မလာပြီးပြန်လာရတယ်။ဟာလေလုယာ။ဣဇက်ခေရာမြို့မှာနေတယ်12လအတွင်းမျိုးစီကျဲတယ်အစ100တိုးပွားတယ်ဘုရားတိကျသူ့ကိုကောင်းချီးပေးလိုက်တယ်
်နိုင်ငံကနေပြီးတော့အပြီးမနဲ့မောင်းထုတ်ဟာဒီကျွယ်ဝချင်းကြောင့်ငါငိုရပြီထင်တယ်ဒီကျွယ်ဝချင်းကြောင့်ငါတော့နိုင်ငံထွက်ပြေးရပြီထင်တယ်ဆိုနောက်နေ့ကျတော့အပြီးမလက်ကိုယ်တိုင်ပြန်လာခေါ်တယ်ဣဇက်တဲ့ဖခင်ကမင်းနဲ့အတူရှိတယ်တဲ့မင်းသားငါတို့နိုင်ငံကိုဆက်မဦးဆောင်ဆိုရင်ငါတို့နိုင်ငံစီးပွားကြလိမ့်မယ်စီးပွားကြခြင်းမှာပြန်ထူထောင်မှုတွေဖခင်အတူရှိတဲ့သူတွေကိုနိုင်ငံကိုပြန်ဦးဆောင်ဖို့ပြန်ခတ်စီးပွားပြန်တက်ခြင်းရင်အမေရိကန်နိုင်ငံလည်းဒါပဲကမ္ဘာမှာလည်းဒီတိုင်းပဲဘယ်နိုင်ငံမှမဆိုစီးပွားပြန်တက်လာခြင်းရင်ဒီနိုင်ငံကိုဦးဆောင်မဲ့ခေါင်းဆောင်ကဖခင်အတူရှိတဲ့ဣဇက်ကအဲ့ဒီမှာ political တမားမဟုတ်ဖခင်သခင်ခံထားတဲ့စီးပွားရေးတမားဒီလူကိုနိုင်ငံဖယ်လိုက်တယ်အပြီးမလက်တည်းငါနိုင်ငံစီးပွားကျသွားပြီငါနိုင်ငံငွေတန်ဖိုးတွေကျသွားပြီငါနိုင်ငံကျက်သွားပြီဘာလို့ရမလဲဆိုတော့ငါတို့ဣဇက်ကိုပြန်ခေါ်ပါရမယ်အဲ့ဒါဣဇက်ကိုပြန်ခေါ်တော့အပြောင်းလဲပြန်ဖြစ်သွားတယ်ဟာလေလုယာဒါပဲကောင်းကြီးဖြစ်ခြင်းဘုရားသခင်ရဲ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူရှာမယ်ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတော့ဖယ်တော့ခံလိုက်ရတယ်ကောင်းကြီးရှိတဲ့သူရှာတယ်ဣဇက်ကဘာရှိတာလဲကောင်းကြီးရှိရတဲ့ဒီစည်းစိမ်ကြောင့်ငိုစရာမလိုဘူးလူတွေပြန်လိုက်ရှာတယ်ဣဇက်မင်းမပြန်လာပါဣဇက်ရေထွေးကိုလိုက်လူတွေနောက်ဆုံးဟာဒီကောင်းကြီးကြောင့်တော်တော်စိတ်ငြိမ်ရတာပဲဟေးဖျားပေးတဲ့ကောင်းကြီးကစိတ်မငြိမ်ရအောင်အဲ့ဒီရေထွေးလာလူလာလူချင်းနဲ့ယူသွားပါတာဖျားပေးတာမဟုတ်လို့နေမယ်ပေးပလိုက်တာအဲ့နောက်တွင်တူတွေရေထွက်ထွက်တယ်နောက်ဆုံးတော့လူတွေကဘာသိသွားလဲဆိုတော့ဣဇက်တူတော့မှပဲရေထွက်တာငါတို့ပြန်ကင်တော့ရေမရှိတော့အဲ့ဒီပြဘာလို့နေတာလဲကောင်းကြီးရှိတဲ့သူလို့ရေထွက်နေတာမဟုတ်ကောင်းကြီးထွက်နေတာကောင်းကြီးရှိတဲ့သူနိုင်ငံဖယ်လိုက်တာနိုင်ငံမှာရေရက်သွားတယ်နိုင်ငံမှာရေမရက်စေရင်ဘာပြန်ခေါ်ရမလဲကောင်းကြီးရှိတဲ့သူပြန်ခေါ်ရတယ်ဘာလို့နေတာလဲကောင်းကြီးမင်္ဂလာလိုအပ်နေတာဟာလေလုယာအဲ့ဒီကောင်းကြီးကစီးစိမ်ကိုဖြစ်စေတတ်တယ်ဆိုအိဆက်နိုင်ငံမှာရှိတဲ့သူတို့နိုင်ငံတိုးတက်တယ်သူတို့နိုင်ငံကြီးပွားချမ်းသာလာတယ်အဲ့ဒါကိုမာနကြီးပြီးတော့အိဆက်သွားမဖယ်နဲ့တော်တော်ဒုက္ခရောက်လိမ့်မယ်ဘာလို့နေတာလဲယုံကြည်သူညီကိုပေါ်တော့မှမြတ်နောက်ဆုံးသောကာလမှာလုံနေတာဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကျွန်တော်အားလုံးလိုအပ်နေတယ်။အဲ့ဒီကောင်းကြီးရဲ့စီးစိမ်ကိုဖြစ်စေတယ်။အဲ့ဒီစီးစိမ်ကဝမ်းနေခြင်းနဲ့မရောတော့ဘူးလေ။ဟာလေလုယာ။အာမင်။အာမင်။ကျွန်တော်ကောင်းကြီးလိုအပ်တယ်။အဲ့တော့ကောင်းကြီးရဖို့အတွက်ကောင်းကြီးရဖို့အတွက်တရားဟောရာ28ကျွန်တော်မဖတ်တော့ဘူး။တရားဟောရာ28ကဘာပြောထားလဲဆိုတော့နှုတ်ကပတ်တရားတော်စီးစိမ်နားထောင်ပါ။ဒါဆိုရင်တော့ဒီကောင်းကြီးရမယ်။ဖျားသခင်ကဘုရားသခင်ပေးလက်တဲ့ကောင်းကြီးမင်္ဂလာဘာတွေလဲမြို့ပါနေနေတောမာနေနေကောင်းကြီးမင်္ဂလာဖြစ်တယ်အိမ်မှာရှိတဲ့အိုးတွေခွက်တွေအားလုံးကကောင်းကြီးရှိမယ်မိုးကောင်းမြုံဘုရားဖွင့်ပေးမယ်ဘန္နာတိုက်ကကောင်းကြီးပေးမယ်အာမင်သူကောင်းကြီးကဘုရားလာတယ်နှောက်ကပတ်တော်ကိုစိစိနားထောင်တာလာတယ်ကောင်းကြီးရဖို့အတွက်လက်တင်ပဲတစ်ချိန်လုံးဆူတောင်းခံရမြောက်ကျန်တာကိုကြိုက်တာလုပ်တယ်ပြီးတော့လက်တင်လာဆူတောင်းခံအဲ့ဒါမဟုတ်ဘူးနှောက်ကပတ်တော်ကတီတီကြကြဘာတွေသုံးတယ်လဲအာမင်တော့ကောင်းကြီးလိုချင်ရင်ကျွန်တော်လိုအပ်နေတာနှုတ်ကပတ်တော်နဲ့သွားမယ်။နံပါတ်1ချက်ကတော့ဖျားအတန်လိုအပ်တယ်။နံပါတ်2ကဖျားအတန်။နောက်ဆုံးသောကာလမှာကျွန်တော်ခုနပြောပြီးပြီ။လူတွေကြုံတွေ့နေရတဲ့တန်ဖိုးတွေကမြင့်လာပြီ။လူတွေအလုံးလုံးလို့ရတဲ့ဝင်ငွေတွေကတန်ဖိုးတွေကနည်းလာကြတယ်။ဝင်ငွေတွေကမနည်းလာဘူး။အဲ့ရတဲ့ဝင်ငွေရဲ့တန်ဖိုးကနည်းနေတယ်။အဲ့ဒီပုံစံတွေကနောက်ဆုံးသောကာလမှာပြောင်းလာမယ်။ဘာလို့လဲဆိုတော့ကျမ်းစာရဲ့ prophecy ကိုကနောက်ဆုံးသောကာလမှာ antichrist ကိုတိုင်ကပတ်စံကိုမရှာဘူး။ဒါဆိုအဲ့ပတ်စံတန်ဖိုးမရှိတော့ဘူး။နောက်ဆုံးသောကာလမှာဒါဆိုငါတို့ရောစီးပွားဘယ်လိုလုပ်ရမှာလဲ။ငါတို့ရောအလုပ်တွေဘာဆက်လုပ်ရမှာလဲ။အခုရောဘယ်လိုတွေဆက်လုပ်ရတော့မှာလဲ။လောကတွက်ချက်ပုံတွေစီးပွားရေးသမားတွေတွက်ချက်ပုံနီးလန်းကောင်ပြည့်စုံလား။အဲ့ဒါနဲ့ဆိုလုံလောက်ပြီလားအဲ့ဒါနဲ့လည်းမလုံလောက်ဘာဖြစ်လို့ဆိုတော့သူတို့ပဲအဓိကကုမ္ပဏီတွေပိတ်နေရတာပညာရှင်တွေပဲဒီနေ့သူတို့ရဲ့စီးပွားတွေရပ်တန့်သွားတာဒီနေ့ရအစမှာပဲကမ္ဘာအချမ်းသာဆုံး Bill Gates ကနံပါတ်1ကနေနံပါတ်2ကိုပြန်ဆင်းသွားတယ် Elon Musk ကနံပါတ်1ကိုတက်လာသူကနံပါတ်2ကိုပြန်ဆင်းသွားတယ်ဘာဖြစ်လဲအရန်ချမ်းသာပြီမဲ့လေချမ်းသာတဲ့နေရာကိုဆက်မထိန်နိုင်ပါဘူးဘာဖြစ်လဲဖျားသခင်ရဲ့ဒီ bankrupt တိုင်းမှာအမြဲတမ်းလူတွေဟာစာပြီးတော့လောကရဲ့ပညာတောင်မထိန်နိုင်ဘူး။အဲကြောင့်အီဂျစ်မှာအစာခေါင်းပါမယ်ဆိုတော့ဖာရောဘုရားသူသိတယ်ငါရှိရပညာရှင်တွေတယောက်မှမလုံနိုင်ဘူးဒါ။လုံနိုင်တဲ့သူတယောက်ပဲရှိတယ်။တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ယောသပ်ပဲထိန်နိုင်မှာ။ Hallelujah. အာမင်။အချို့လူဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုအထင်သွားသေးတယ်။ဝိညာဉ်တော်နဲ့ပြည့်ဝခြင်းကလေပေါတိဖာအိမ်မှာကျွံလို့ရင်တော့မှတိမ်လုံးသူ့ပဲအပ်ထားရတယ်။ယာ
ဝိညာဉ်တော်နဲ့ပြည့်ဝခြင်းသွားထင်မသိနဲ့တချို့ဝိညာဉ်တော်နဲ့ပြည့်ဝဖို့ဘုရားကြောင့်သွားရတာတွေမျက်မှောက်တော်လာရတာတွေနှုတ်ကပတ်တော်နားထောင်ရတာတွေဘုရားကိုကိုးကွယ်ရတယ်မလုပ်ချင်ဘူးဝိညာဉ်တော်နဲ့ပြည့်ဝဖို့များအထင်သေးတယ်ဥမာကြီးယောသတ်များဝိညာဉ်တော်နဲ့ပြည့်ဝတာဖာရောတော်မှာသူ့နိုင်ငံကိုလှည့်မကြည့်ရည်အပ်ထားတယ်တနိုင်ငံလုံးကယောသတ်ရှိစဘာပြန်လာတောင်းရတယ်အလောက်တော်တဲ့စီးပွားရေးသမားတော့ကျွန်တော်ကဘာမှမမြင်ဘူးသေးဘူးကဘာကြီးကတခြားနိုင်ငံကလည်းယောသက်ရှိလာတယ်။အီဂျစ်တနိုင်ငံလုံးကပညာရှင်တွေစီးပွားရေးသမားတွေကလည်းယောသက်ရှိလာတယ်။ယောသက်ရဲ့စီမံခန့်ခွဲတဲ့ပညာဟာဝိညာဉ်တော်ထံကလာတာဘယ်လောက်တောင်မြင့်တယ်။တစုံတစ်ယောက်ကသူ့ကိုကောင်းကောင်းမွန်မွန်ကောင်းကောင်းလေး training ပေးထားတယ်တောင်မှမရှိဘူး။ခေါင်းဆောင်တစ်ယောက်ကတေချာ trainer လည်းမရှိဘူး။ငငယ်လေးကကြောင်းအောင်လည်းအသက်က18နှစ်အထိပဲတိုးချောင်းသားလုပ်ဘူးလေ။စကုန်နေနောက်ပိုင်းကျွန်အနေနဲ့ရောင်းခရောင်းစားခံရပြီးတော့ထောင်ထဲသွားနေရတယ်။ဘာကြောင့်တက်ခဲ့တာလဲ။တန်ရှင်းသောဝိညာဉ်တော်နဲ့တက်ခဲ့တာ။ Yes. ဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုမတိမဲ့နေမပြုကြနဲ့။ Amen. ဝိညာဉ်တော်ကိုမတိမဲ့နေမပြုနဲ့။အဲ့ဒီဝိညာဉ်တော်ရဲ့ပညာကအမြင့်ဆုံးပညာပဲ။ Amen. အဲ့ဒီဖိတ်သိက်ကအမြင့်ဆုံးဖိတ်သိက်ပဲ။ Hallelujah. အဲ့ဒါကိုတောင်းတာဆံမှာအဲ့ဒါကိုလိုချင်ကြမှာ။ဒီလို crisis ကာလမှာဖိတ်သိက်နဲ့ဝိညာဉ်တော်ကအရေးကြီးဆုံးပဲ။သူ့ကိုရှာ That's right. That's right. သူ့ကိုမရှာရင်နေတိုင်းတတိယအလုပ်ပိတ်လို့အိမ်မှာပြင်းနေလေဝိညာဉ်တော်ရှာဝိညာဉ်တော်ကဒီလို crisis အချိန်ပါလေဒီလိုကဘာမှာဒီလိုစီးပွားပြတ်တဲ့ကက်ကြီးရောက်လာတိုင်းမှာဘုရားဒိန်းဆိုပြီးတော့ဝိညာဉ်တော်နဲ့ပြေးသွားတဲ့သူတွေချီးမြှောက်လိုက်တယ်ကျွန်ဒီလိုကာလမျိုးမှာတင်ခေါင်းစားနေဖို့စိတ်တကြနေဖို့စိတ်ညစ်နေဖို့လုံးဝမဟုတ်ဘူးဘုရားအတောင်တေချာနားတောင်ကျမ်းစာထဲမှာအေလိရှေရှုနေမျိုးသူကပြောလဲဆိုတော့ခုနှစ်နှစ်အစာခေါင်းပါမယ်တဲ့ဒီမှာဆက်မနေနဲ့တနည်းအရပြောင်းတယ်ဘေးပြောင်းမယ်ဘေးပြောင်းမယ်တော့မပါဘူးလေတနည်းအရတော့ပြောင်းဒီမှာတော့မနေနဲ့ဒီခါလေးအတိအကျပြောတာရှိရဲ့အတိအကျထဲမှာပြောရလဲရှိတယ်မတက်နိုင်ဘုရားဖွင့်ကြတဲ့လောက်ပဲအာမင်ဟာဆရာဒီနေ့ပြောတဲ့ထဲမှာနည်းနည်းဒီတက်ပုံပြီးတိကျရလေးပြောရင်မရဘူးလားဘာဆက်လို့ရမလဲတိကျပြောတိကျတာမရှိဒီလောက်ပဲဒီလောက်ဖွင့်ပြရင်ဒီလောက်ထားလို့ရတော့ဒီလောက်ဖွင့်ပြရင်ဒီလောက်တော့လန်းအဲ့ဒါအဲ့အမျိုးသမီးကိုအေးလိရှေကတနည်းအရမှာတော့တဲခုလို့ပဲပြောဗမာတဲဆိုတာမပါဘူးအရေးကြီးတာတော့အဲ့ဒီရှုနေမျိုးမှာမရှိရင်ပြီးရောအဲ့သူတခြားမျိုးပြောင်းသွားတယ်ဖိလိတိပြည်မှာ9နှစ်သွားနေတယ်အဲ့ဒီ9နှစ်မှာဖျားထောက်ပါတယ်ပြန်လာတော့လေသူ့မြေတွေသူ့ရဲ့လဲတွေသူ့ရဲ့ယာတွေအိမ်တွေအကုန်ပြန်ရတယ်အဲ့ဒီမြေကထွက်သမျှအပြင်းနဲ့အကုန်ပြန်ရတယ်ဘာလို့လို့လဲဖျားခေါင်းပါခြင်းမလာခင်အမြဲတမ်းဘုရားသခင်ကသူ့အတန်အရင်လာတယ်ခုနဆရာမရေလူလည်းပြောခဲ့တယ်ဖျားကျွန်တော်တို့ကဲခြင်းဘာလို့လွတ်ပြီလဲပရောဖက်ကိုလွတ်ပြီဘာလို့ပရောဖက်လဲဖျားအတန်ဖြစ်တယ် yes ဖျားရဝိညာဉ်တော်နဲ့ပြေဝခြင်းအဲ့ပြေဝတဲ့သူတွေကဖျားအတန်ကြားတယ်ဖျားရဲ့အတန်တို့ကသင်တို့လုပ်နေတဲ့အရာတွေကိုတို့နားမလဲဒါပေမဲ့တို့မှာဖျားအတန်ဖျားရဲ့ warning ရှိပြင်ဆင်တော့ဆိုရင်ပြင်ဆင်တော့ဒီအချိန်မှာဖျားမျက်မှောက်တော့ပြန်လာတော့ဆိုရင်ပြန်လာတော့နှုတ်ကပတ်တော်ကိုတိတ်ချခံယူတော့ဆိုရင်ခံယူရတော့ဘာလို့ဆိုလွတ်လို့မရဘူးလွတ်တာနဲ့သွားပြီအေးလိချေကမနဲ့ပြန်တဲ့ဒီအချိန်ဟာ yes အရင်ကတ်လုံးနေဗျာကိုရောနည်းနည်းကြိုပြောတာပေါ့အဲ့ဒီဒါအဲ့အစီအစဉ်မပါလိုက်ရင်ခံပြီအဲ့ဒီဒါအဲ့အစီအစဉ်မပါလိုက်ရင်ရှမာရိမြို့တကားဝမှာရောင်းတဲ့တကြက်နဲ့ဝယ်လို့ရတယ်ကသူတို့ဝယ်လို့ရမှာမဟုတ်တော့ဘာဖြစ်လို့လဲဘာလို့အဲ့ဒီအရဆိုဖျားအတန်ကိုချိန်တိုင်းကြားဖို့လိုတယ်ဒီတော့အေးဒီရှေကြီးတိတ်နေပါလေကွာဆိုပြီးတော့ဘာနားမတော်ဝင်နေလို့မရအေးဒီရှေကလည်းဝင်းရင်တော့နှိုးဆော်ရင်နှိုးဆော်သူထထလာသူထထလာလေဒါကတ်သွားပြီ24နာရီပဲကြံတော့သူဘာပြောလဲဆိုမနဲ့ပြန်နေဒီချိန်ဆိုအရန်ကတ်ပရော့ဖက်လည်းအဲ့လောက်တော့ထပ်နေကြိုပြောပေါ့တကြုံမပြောကတ်ပြောပရောဖက်ကြိုပြောတာရှိတယ်ကပ်ပြောတာရှိတယ်တခါလေတနစ်စာကြိုပြောလိုက်တာရှိတယ်တခါလေကပ်ပြောတာရှိတယ်တခါလေယေရှုကငါလာတော့မယ်လို့ပြောလိုက်တာနှစ်2000လောက်ကြာသွားတယ်တခါလေလည်းအရင်ကြာမလို့လည်းမျက်နှာထားဖြစ်သွားတယ်အဲဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့စကားပြောခြင်းအရင်အရေးကြီးတယ်ဘုရားရဲ့အတန်ကြားဦးကြားမရအာမင်နော်အေးကိုဘုရားပါဆောက်ခိုင်းတယ်သင်မောဆောက်ခိုင်းတယ်သင်ကိုဘုရားပါဆောက်ခိုင်းတယ်ဒီနေ့မှာသင်အဲ့ဒါကိုဒီနေ့ကဆောက်ပြီတိဆောက်ရမယ်ယုံကြည်ခြင်းနဲ့လုပ်ရမယ်ဒီနေ့မှာဘုရားအတန်ကြားရင်ဒီတိုင်းနေဖို့မဟုတ်ဘုရားအတန်ကြားရင်ဖြည့်ဆည်းခံဖို့မဟုတ်ဒီနေ့မှာကျွန်တော်ခြေလှမ်းလိုက်ရမယ်ဟာလေလုယကျမ်းစာထဲမှာဘုရားကဖြည့်ဆည်းခြင်းလာတော့မယ်ပြင်ဆင်ပါဆိုတဲ့အခါဘုရားသူ့လူတွေကိုလွတ်ပေးတယ်မောရှေကိုလွတ်ပေးတယ်ယောရှုကိုလွတ်ပေးတယ်အစ္စရေလအီဂျစ်ကနေထွက်ချင်ပြီအော်ငုံနေကြဘုရားဘုသူ့လွတ်ပေးတယ်မောရှေကိုလွတ်ပေးတယ်အစ္စရေလကာဒန်ဒီဝင်ခြင်းနဲ့ဘုရားဘုသူ့လွတ်ပေးတယ်ယောရှုကိုလွတ်ပေးတယ်ရှမာရိပြည်မှာအစာခေါင်းပါခြင်းဖြစ်ပြီအေလိယားကကြိုပြောတယ်၃နှစ်ခွဲမိုးမရွာတော့အစာခေါင်းပါမယ်မိုးဆိုးမအိမ်မှာငတ်ပြတ်နေပြီဖခင်ပရောဖက်ကိုလွတ်ပေးတယ်ဖ
ဖျားအတန်ကြားတဲ့သူတွေနိုင်ငံမှာရှိတာဘဝမှာပိုင်ဆိုင်လာတာဟာဒါတကယ်အမြင့်ဆုံးကောင်းကြီးမင်္ဂလာဖြစ်တယ်။အေလိရှေအတွက်ရှုနေမျိုးသူမုဆိုးမအတွက်ဖျားအေလိရှေကိုဆီလုပေးတယ်။ရှမာရိပြည်အတွက်ဖျားအေလိရှေကိုဆီလုပေးတယ်။ဖျားအတန်တိတ်ရေးကြီးနေတယ်။နံပါတ်3ချက်အဲ့နံပါတ်3ကတော့ဘာလဲဆိုရင်ဖျားသခင်ကနံပါတ်3ကတော့ယုံကြည်ခြင်းဖြစ်တယ်။ယုံကြည်ခြင်းကတော့နောအေးကိုဖျားကရေရွမ်းမိုးမယ်ပဲမပြောဘူး။တင်မဆောက်ဆိုတဲ့အခါမှာနော်အေးမဆောက်တတ်ပင်မဲ့လုံတတ်တဲ့ဟာတွေထပြီးသူလုံလိုက်တယ်လူရင်းအားမရှိဘူးမယုံတဲ့သူတွေကပုံများတော့ရှိတယ်မိသားစု၈ယောက်ကကြိုးကြိုးစားစားနဲ့တင်မဆောက်ကြတယ်အဲ့ဒါဘာလို့ခေါ်လဲယုံကြည်ခြင်းဖြစ်တယ်အာဗြဟံကိုဘုရားငါမင်းကိုကောင်းကြီးပေးမယ်မင်းလူမျိုးတွေကိုငါကောင်းကြီးပေးမယ်မင်းအခုရှိတဲ့နေရာနဲ့ထွက်ဆိုရင်ဘယ်တော့မှလည်းငါပြမယ်ဆက်ပြီးအရေးကြီးတာထွက်အောင်ပြီးမှပြတချို့ကအရင်ကြီးကျင်တယ်ယူပါယုံအစဆုံးမြင်ကျင်တယ်ဖျားအဲ့တော့မပြတယ်။တင့်ယုံကြည်ခြင်းနဲ့လှမ်းလာတဲ့အခါမှာဖျားအသင်ကိုကောင်းချီးပေးမယ်ဟာတဖြည်းဖြည်းပြလာတယ်။အာဗြဟံကရောက်တောင်ရောက်သွားပြီဖျားသခင်အဲ့ဒီမျိုးကိုလာစေချင်တာသူမသိဘူး။ဖျားကဘာပြောလဲဆိုမင်းအခုဧည့်သည်ဖြစ်လျက်နေတော့ပြီမှာငါမင်းရောငါမင်းရဲ့အမျိုးတွေငါပေးမယ်။ဟာကိုတော်လေးစောစောပြောအောင်ကျွန်တော်ဒီနေရာကတော့ဖတ်မလို့စဉ်းစားနေတာဆို။တော်သေးတယ်။ဖျားကတစ်ခါတစ်ခါကြာရင်သူကောင်းချီးပေးမယ်သူကိုတင်လာမှာပို့ထားပြီးသား။အမေတင်ရတစ်ခါတည်းကြာညှိထွားနေတတ်တယ်။အဲ့ကြောင့်ဘာအရေးကြီးလဲ။ကျွန်တော်တို့ရဲ့ဘဝမှာဖရာသခင်ရဲ့ဖွင့်ပြချက်ကိုယုံကြည်ခြင်းနဲ့ထားလို့ဘဝအသိရေးကြည့်တယ်။ယုံကြည်ခြင်းအရေးကြီးတယ်။တော့ World Economic Disaster ဖြစ်မှာပဲ။ကမ္ဘာမှာစီးပွားရေးကတော့ကျမသွားမှာပဲ။မအဲ့ဒီအလဲမှာကျွန်တော်တို့ကကြောက်ဖို့မဟုတ်ဘူး။အဲ့ဒီအလဲမှာအုံလောက်တွေချောက်ဖို့မဟုတ်စိတ်သက်တွေကြားဖို့မဟုတ်ဘူး။ကျွန်တော်တို့ကယုံကြည်ခြင်းနဲ့ရှိရမယ်။ရှင်ယာကုပ်အခန်းကြီးနဲ့အခန်းငယ်ဆက်ခေါ်ပါရှင်ယာကုပ်နှင့်အငယ်ဆက်ခွန်မှာအကျင့်နဲ့ကင်းသောယုံကြည်ခြင်းသည်တပါးတည်းရှိတော်ကြောင်းအသေးဖြစ်ယုံကြည်ခြင်းကယေရှုနာမနဲ့တင်ပိုက်ပါတယ်အာမင်မမယယုံကြည်ခြင်းကဖျားကောင်းအောင်မြင်ခြင်းပြီးတော့ငါယုံတယ်ဟာလေလုယာအာမင်အဲ့လိုပဲမယယုံကြည်ခြင်းကအကျင့်ဆိုတာအလုပ်ဖြစ်တယ်လက်တွေ့လုပ်တာအဲယုံကြည်ခြင်းကလက်တွေ့ထလုပ်တာမပါရင်နဲ့ယုံကြည်ခြင်းကအသေးပဲတဲ့သူကနှစ်ခုပေါင်းမှရှင်တန်လာတာ။ရှင်တန်လျက်ရှိရယုံကြည်ခြင်းဆိုတာဘာလဲ?လက်တွေ့နဲ့တွေ့တယ်။ဒီနေ့ဒီဘာလက်တွေ့မှာထားမလို့သိဆိုဒီလိုကယုံကြည်ခြင်းမရှိရဘူး။ဒီနေ့ဒီလက်တွေ့တစ်ခုမှဘာမှအကောင့်တွေမပေါ်လာသေးဘူး။တင်းမောဆောက်ဆိုရင် तू ဘာပြောပြော तू တသားတွေသွားဖျက်ရတော့။ဒါမလုပ်လာသေးဘူးဆိုရင်နော်အေးကယုံကြည်ခြင်းရှိရတယ်မဟုတ်ဘူး။အာဗြဟံကယုံကြည်ခြင်းရှိတယ်လို့ပြောရင်ဘာလုပ်ရတော့မလဲ။အိမ်မှာဘာပြောပြောအင်ဂျီတွေဘာထည့်ရတော့သူတောင်ပူဇော်လို့ပြောတဲ့အခါမှာတခါတည်းသူတောင်ချင်းနေထမ်းလိုက်ပြီးတော့တခါတည်းတောင်ပေါ်တက်ချလာရစ်ပလင်ပေါ်တင်ထားတယ်ယုံကြည်ခြင်းရှိတဲ့သူကလက်တွေလုပ်တယ်တင်းဘွားမှာဒီနေ့ဘာလို့လဲဆရာကျွန်တော်ကောင်းကြီးရချင်ကျွန်မကောင်းကြီးရချင်တယ်ဒါပေမဲ့ကျွန်တော်တို့ဘွားမှာလက်တွေမလုပ်မိတဲ့အခါမှာအများကြီးနစ်နာမှုတွေအများကြီးဆုံးရှုံးမှုတွေဖြစ်လာတယ်ဒီနေ့ဘာလို့နေတာလဲဆိုတော့ဘုရားကတော့ဖွင့်ပြပါတယ်ဘုရားသခင်ကမနဲ့ဖြန်နေဒီချိန်ရောက်ရင်ကြုံမုံမျက်စိကိုငွေတစ်ချက်နဲ့ရောင်းရမယ်ဆိုရင်ပတ်စံတစ်ချက်နဲ့ရှမာရိမြို့ကဈေးဆိုင်မှာတော့တန်းစီဖို့လိုပါတယ်။ကင်ဝါတစ်ချက်ပဲကင်ဝါမလောက်ရင်ဆိုပြက်မလာနဲ့လောက်တယ်။ဘုရားသခင်ကတင့်လက်ထက်ကတစ်ချက်ကိုလည်းဘေးနေရာမှာသွားသုံးရင်တန်ဖိုးရှိတယ်။ဘာလို့သွားဝင်ရင်တော့တန်ဖိုးတက်လာတယ်။ဘုရားသခင်ကသေချာအတိအကျညွှန်ပြချက်တယ်။ကျွန်တော်တို့ဘာလို့နေတာလဲဆိုတော့လက်တွေ့ယုံကြည်ခြင်းနဲ့ထဝယ်ဖို့လိုတယ်။ယုံကြည်ခြင်းရှိတယ်ပြောပြီးတော့တိတ်နာလိုက်တာမနဲ့ဖန်ကြောက်ဈေးကငါချက်ပြန်ဖြစ်သွားအောင်အဲ့ဒါမဝယ်ဖြစ်တော့ဗျာအဲ့ဘာလဲဆိုတော့ယုံကြည်ခြင်းမရှိရင်ဆုံးရှုံးတယ်ဆန်နေဆုံးရှုံးတယ်ကောင်းကြီးတွေဆုံးရှုံးတယ်ပိုင်ဆိုင်မှုတွေဆုံးရှုံးတယ်ဘာလို့လဲလက်တွေ့ထပြီးမလုပ်မိခဲ့လို့ပတ်ဝန်းကျင်ကဘာတွေပြောနေလဲပဲနားထောင်လို့မရပဲနဲ့ဖခင်ရဲ့အတန်ကတက်တယ်မှာ confident နဲ့ပေးလိုက်တာတဲ့တယ်မှာစိတ်ချမှုပြည့်နေပြီးတော့မနှက်ပြန်နေဒီချိန်ရှမာပြီးတကားမှာငွေတစ်ချက်လို့ပြောတယ်ငါဒီတစ်ချက်ကြိုက်ပြီးတော့မဆန်တဲ့အိတ်တယ်လာမယ်အဲ့ပါလေကြုံကြည်ခြင်းဘုရားအသင်းကိုပြောမယ်ဒါဟုတ်ဝဲဒါဟုတ်လုံနိုင်ပြီလို့ပြောရင်ဆရာမလောက်ဘူးထင်တယ်ဘုရားသခင်ကိုတော့မလောက်ဘူးထင်တယ်ဟုတ်ဘုရားသခင်ကလောက်မဲ့နေရာတွေလမ်းညွှန်မယ်ကျွန်တော်ကမှဘာလို့လဲဆိုတော့ယုံကြည်ခြင်းရှိပြီဆိုရင်အဲ့ဒီယုံကြည်ခြင်းတကယ်အလုပ်ဖြစ်အောင်လက်တွေ့ကိုယ်တိုင်ထားလို့ဖို့လိုနေတယ်ဘာမှမလုပ်တဲ့သူတွေဒီ economic crisis ကြီးမှာဘာမှမလုပ်တဲ့သူတွေကဒီအတိုင်းပဲဆက်ဖြစ်ပြီးတော့
အနာကမှာရေလွှမ်းမိုးတဲ့ရိုက်ခတ်မှုဓာတ်ကိုခံနိုင်မှာမဟုတ်ပါဘူးဒီ currency crisis ဖြစ်တဲ့ဓာတ်ကိုခံနိုင်မှာမဟုတ်ပါဘူးအဲ့ဒီချိန်ကျရင်ထအော်ကြလိမ့်မယ်ထငိုကြလိမ့်မယ်ဆူတောင်းပေးပါဦးကဲပါဦးလုပ်ပါဦးဆိုပြီးတော့ဒီနေ့မှာဘုရားရှင်ကတင့်ကိုအဲ့ဒီအော်ငိုတဲ့အဖွဲတွေမှာမပါစေခြင်းဘူးအဲ့ဒီဆူတောင်းချက်တွေထိုင်တောင်းတဲ့အဖွဲတွေမှာမပါစေခြင်းဘူးအဲ့ဒီဆူတောင်းချက်တွေအတွက်အပြည့်ပေးရတဲ့ရောသက်ထဲမှာတင့်ကိုပါစေခြင်းအာမင်ဟာလေလုယာအဲ့တင့်ဘာလို့ပို့လို့နေတာလဲဆိုတော့တင့်အရန်ချမ်းသာနေဖို့လိုနေရဖို့အခုချိန်မှာဖျားအတန်လုံးဝလိုအပ်နေတယ်ကောင်းကြီးပေးခြင်းခံရတော့သူတယောက်ရဲ့ position မှာရောက်နေဖို့လိုအပ်နေတယ် yes ပြီးရခါဖျားအတန်ကြားဖို့လိုနေတယ်ဖျားအတန်ကြားဖို့အတွက်ဖျားကဣဇက်ကိုဓာတ်ရိုက်ပြောပေမဲ့ဖျားကရှုနေမျိုးသူကိုတော့အေလိရှေကနေတဆင့်ပြောတယ်ရှမာရိမျိုးကိုတော့အေလိရှေကနေတဆင့်ပြောတယ်သင်တတော်ဖျားဓာတ်ရိုက်ပြောလာတဲ့အခါတွေရှိတယ်တခါတခါမှသူ့ prophet တွေအဖြစ်ပြောလာတဲ့အခါတွေရှိတယ်အရေးကြီးတာငါဖျားအတန်ကိုတော့ respect လုပ်ရမယ်ငါ honor လုပ်ရမယ်ငါမကြားလို့မဖြစ်ဘူးငါအတွက်တိတ်အရေးကြီးတယ်ငါဒီနေ့ကစပြီးနှုတ်ကပတ်တော်ကြားတာမပြတ်ဖို့ငါရဲ့အရေးကြီးနေငါတေချာကြားမှရတော့မယ် hallelujahအဲ့အတန်တိတ်ရေးကြည့်တယ်အရင်ပြင်းသွားရင်ခါရတယ်အဲ့ဒီရှေ့ရနေ့တိုင်းဒီညာကိုပြောနေတာမဟုတ်ဘူးသူပြောတဲ့နေ့မှာတိုးသွားလို့လက်ထဲမှာတစ်ချက်ပဲရှိတဲ့သူတွေကမျောလင်းချက်ကုန်ပြီထက်တာလက်ထဲမှာတစ်ချက်လက်ထဲမှာတစ်ချက်ပဲရှိတော့တဲ့သူတွေကငနေ့ပြန်လေးတေးမှာဒီတစ်ချက်ကဘာမှအသုံးဝင်တော့ဘူးဆိုပြီးတော့ဘာမှမဟုတ်တဲ့အရာလေးကိုတော့ဝင်နေဝင်လိုက်ဒါပေမဲ့အဲ့ဒီရှေ့မဟုတ်ဘူးရှမာရိမြို့မှာတော့မနေ့ပြန်ဝင်စေးရမတူဘူးဟာဘာတိကြလာရှမာရိမြို့တကားဝမှာတော့ငွေတစ်ချက်ကမူရောဆန်တစ်ခွက်ရမယ်ဂျုံမုံရဲ့တစိတ်ကိုငွေတစ်ချက်နဲ့ရလိုက်မယ်ဘယ်နဲ့ပြန်လဲအဲ့ဒီမှာအဲ့ဒီ prophecy ကြီးညာပလိုက်တာမယုံတဲ့သူကတော့မြင်မဲမြင်လိုက်ရတယ်မစားလိုက်ရဘူးယုံတဲ့သူတွေကတော့အပြည့်တော်အဲ့ညာမှာတကုံဝယ်ခွင့်ရခဲ့တယ်အာမင်အဲ့ဒါကကြရင်တချို့ကဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ဘုရားအတန်အောင်လေးဗိမာန်တော်တွေမှာပဲတော့နည်းရလေးပဲရှိတဲ့တရားဟောရပလင်ဘောကနေဗိမာန်တော်တွေမှာပဲဘာသာရေးဆန်ဆန်ဟောဖို့ကြားဖို့တော့ပဲတချို့ထင်ကြမဟုတ်ပါဘူးဖခင်ရဲ့အတန်ကအေလိရှေရတကယ် stop ဈေးခွက်ထဲမှာတော့မှကြော်ညာပလိုက်တာဖခင်ရဲ့အတန်ကဒီနေ့ market place area တွေမှာသွားမိုးလာမယ်နေရာယူလာမယ်လူတွေကနောက်ဆိုရင်ဘာလောက်လိုက်မလဲဆိုတော့ဖခင်အတန်နောက်လိုက်ကြရေးကြီးကယုံကြည်သူတွေအဲ့အတန်ကိုအပြင်ပယ်သွားဖို့လိုတယ်။တချို့ကဖျားအတန်ကပဲအားမပဲလာပြီးနားထောင်ရတယ်လို့မအားရင်နားမထောင်ပဲတခြားဟာအာယုံဆိုင်ရမလို့လို့တချို့ကထင်တတ်ကြတယ်။ဖျားအတန်ကအားမနားထောင်ရမှာမဟုတ်ဘူး။ဟောဆိုဖျားအတန်ကသင်ဒီနေ့ဖတ်နေတဲ့တည်င်းတွေဒီနေ့ဒီသင်ဒီနေ့နားထောင်နေတဲ့မီဒီယာတွေထက်ဖျားအတန်ကပို့ပြီး up to date ဖြစ်တယ်။ဖျားအတန်ကပို့ပြီး update ဖြစ်တယ်။အေလိရှေရဲ့ prophecy ကတဲ့င်းစာထဲမှာငွေတစ်ချက်နဲ့ပြန်ရောင်းပြီဆိုတော့ကြော်ညာမလာခင်သူပြင်လာတာ prophecy ကပို့ update ဖြစ်တယ်တင်ဒီနဲ့နားထောင်နေတဲ့ channel တွေအားလုံးက prophecy ကပို့ update ဖြစ်တယ်အာမင်ဒီမှာဖျားအတန်ပို့ရေးကြည့်နေတယ်ဘာကြောင့်ဖျားအတန်ပစ်ထားပါလဲအဲ့အတန်ရေးကြည့်ဆုံးတယ်ဒီနေ့ဖျားအတန်တေချာနားထောင်ပါဖျားသခင်ရဲ့အတန်ဟာနောက်ဆုံးသောကာလအတွက်အဖြစ်ဖြစ်တယ်အဲကျမ်းစာဒီလိုပြောတယ်နောက်ကာလလူမျိုးတကာတို့ပေါ်ဆုံးငါကြီးဝိညာဉ်ငါတော်တော့ပဲတင်တို့ဤသားသမီးတို့ဒီ prophet မြန်နဲ့ဟောကြလိမ့်မယ်အဲ့ဖျားအတန်ကြားတဲ့နေရာအဲ့ဒါဝိညာဉ်တော်သွန်းလောင်းတဲ့နေရာပဲဖျားအတန်ထွက်နေတဲ့နေရာဝိညာဉ်တော်သွန်းလောင်းတဲ့နေရာပဲအဲ့ဒီနေရာကိုသွားအဲ့ဒီနေရာမှာနားထောင်ဘာလို့ဆိုအဲ့ဒီနေရာမှာဝိညာဉ်တော်ရှိနေတယ်ဝိညာဉ်တော်အတူရှိရင်ကောင်းကြီးမင်္ဂလာအဲ့မှာအတူရှိပြီပဲဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့မှာသင်ဟာအခြားအရာတွေကသင်တို့သိအရေးကြီးတယ်ဆိုရင်နောင်လာတော့မဲ့ရေလွှမ်းမိုးခြင်းကြီးကိုသင်ခံနိုင်ရှိမှာပေါ့ဘာရေလွှမ်းမိုးမှာလဲဆရာကျန်းစာတော့တော့ဟိုသေချာပြောပြီးသားနောက်တစ်ခါရေမလွှမ်းမိုးဘာကိုရေလွှမ်းမိုးမှာလဲနောက်တစ်ခါလွှမ်းမိုးမဲ့ရေရတော့ဘလို့ရေလဲဆိုရင်တော့ငွေကြီးဆိုင်ရာအကျက်တဲ့ currency နဲ့ပတ်သက်တဲ့အကျက်တဲ့အဲ့ဒီကပ်ဘေးကြီးကတဘာကြီးလွှမ်းမိုးလာနေတယ်။ဘာလို့ဆိုအတိတ်မှာပဲကြီးကြီးတဘာ history ကိုပဲပြန်လေးလာလေးလာဒီပတ်တန်ကြီးကအခုချိန်မှာဒီနေရာမှာရိုက်ခတ်နေတယ်။ခရရလည်းဓာတ်ရိုက်ရှင်းလင်းတဲ့အတန်နဲ့ကျွန်တော်တို့စကားပြောနေတယ်။အဲဒီကောင်မတော်မများတရားဒီနေ့ဒီချိန်မှာဘုရားအတန်ကိုနားထောင်ပြီးဘုရားရှင်ကျွန်တော်အိမ်မှာတသားရှိတယ်ဘာလို့ရမလဲဘုရားအတန်ကိုပြောတယ်တင်မောဆောက်ပြီကျွန်တော်ဒီတရိတ်ဆန်ကြီးဘာလို့ရမလဲဘုရားသခင်ကတင်မောနဲ့ထည့်သွားလို့ပြောတယ်ဘာလို့မလို့လဲဆိုတော့ငါနောက်ထပ်ကဘာအစ်စ်ကိုအစားပြုလို့ဘုရားတင်မောတချို့ဟာတွေပြင်ဆင်ခိုင်းတာတင်မောကအတွက်ကဘာအစ်စ်ကိုဘုရားအစားခြင်းဘုရားသခင်ဒီကိုဗစ်ကာလ
ဒီအကျက်တဲကာလဟာတင့်ဘဝကို transform လုပ်မဲ့ကာလဖြစ်တယ်အာမင်ဒီကာလကိုသင်အခွင့်အရေးယူတတ်ဖို့လိုအပ်တယ်ဒီအကျက်တဲကာလတိုင်းမှာဘုရားပုံစံပြောင်းတယ်အမြင်တွေကိုပြောင်းတယ်တွေးတာတွေကိုပြောင်းတယ်စဉ်းစားတာတွေကိုပြောင်းဖြစ်တယ်ဒီကာလမှာလောကလူတွေတွေးတာတွေကိုဒီထဲမှာ copy သွားမလုပ်နဲ့ဘုရားနှုတ်ကပတ်တော်ကပြောတာတွေကိုအထက်ထဲမှာစပြီးတော့ download ဆွဲတော့ဘုရားအသင်ကိုအဲ့ဒီအတိုင်းစပြီးခြေလှမ်းလှမ်းစေခြင်းနဲ့ဒါကြောင့်ယုံကြည်ခြင်းရှိမယ်ယုံကြည်ခြင်းကိုလည်းလက်တွေ့ခြေလှမ်းလှမ်းမယ်အဲ့ဒီလူတွေလုံးဝအပြောင်းလဲဖြစ်မယ် hallelujah hallelujah အာမင်ဘုရားကအိမ်ကထွက်လာဆိုရင်အထုပ်သိမ်းပြီးထွက်လာလိုက်ကိုယ်ဘေးသွားမလဲကဖျားပြလိုက်အိမ်ထဲမှာပြလို့အဲ့ဒါအပြင်မှာပဲပြလို့ရတယ်မင်းကကောင်းကြီးပေးမယ်ဟုတ်ကဲ့ကိုတော့ဘယ်မှာပြမှာလဲဘုရားတကယ်ပြောအိမ်ထဲကထွက်ခဲ့ပြီးရင်ကောင်းကင်ကိုပေါ်ကြည့်ကောင်းကင်မှာကျဲပနှလုံးရှိလဲရှိတချို့ကအိမ်ထဲကနေခေါင်းမိုးကိုကြည့်ပြီးတော့ကျဲပနှလုံးနဲ့ထားရှိတယ်ဘေးကကျဲမြင်ရမှာလဲအိမ်ခေါင်းမိုးအောက်မှာနေပြီးကျဲမမြင်ရဘူးအိမ်အပြင်ထွက်လာမှကျဲတွေ့ရတယ်အဲ့ကဘုရားဖွင့်ပြချက်ပေးတယ်မင်းကျဲတွေကိုရှိတဲ့အခါများပြားတယ်လို့ပဲမင်းရဲ့အမျိုးတွေဟာဒီလိုပဲများပြားလာနေပြီ။အဲ့မှာအာဗြဟံပွင့်သွားတယ်။အာဘုရားကတော့ငါ့ကိုအိမ်ထဲမှာဘာမှမပြောတော့ဘူး။ငါ့ကိုအပြင်ထွက်လာခိုင်းနေတယ်။သင်ယုံကြည်ခြင်းနဲ့တခုခုထလှမ်းမှာပဲဘုရားကစကားပြောလို့ရတယ်။ तू အဲ့ဒါကိုထမလှမ်းမချင်း तू ဘာမှဖွင့်ပြလို့မရဘူး။ hallelujah ဒီနေ့ဘုရားသင်ကိုဘာနိုးစော်နေလဲ။ဒီနေ့သင်ကိုဘုရားဘာလုပ်ဖို့နိုးစော်နေလဲ။ဘုရားရှင်သင်ကိုဒီနေ့ကောင်းချီးပေးတော့မယ်။ရှာခဘရဘဟာစန္တာရဘယာ။သင်ရဲ့ခေါင်းပေါ်မှာဒီနေ့လက်တင်လိုက်ရအောင်။ခေါင်းပေါ်မှာလက်တင်ပြီးတော့သင်ဒီနေ့မှာခြားသောဘာသာစကားနဲ့ပြောဖို့လိုတယ်။ရှာတချို့တွေလည်းမပြောနိုင်သေးရင်လည်းဆူတောင်းဖို့လိုတယ်။အဲ့ဒါဘာလို့ရမလဲဆိုတော့သင်ဒီနေ့မှာဘုရားအသင်ကိုနောက်ဆုံးသောကာလမှာလောကသားတွေတွေးတဲ့ဉာဏ်နဲ့သင်ကိုသွားခိုင်းမှာမဟုတ်တော့။သင်ကိုရောတတ်တော့ကိုပေးခဲ့တဲ့ဉာဏ်၊ရှောလမုံကိုပေးခဲ့တဲ့ဉာဏ်၊ဒန်ယေလကိုပေးခဲ့တဲ့ဉာဏ်၊ဣဇက်ကိုပေးခဲ့တဲ့ဉာဏ်၊အာဗြဟံကိုပေးခဲ့တဲ့ဉာဏ်၊ယာကုပ်ကိုပေးခဲ့တဲ့ဉာဏ်။သင်ရဲ့ခေါင်းပေါ်မှာလက်တင်တာတင်ပြအဲ့ဒီညံကိုပေးမှာဤခပါရပါဟာဆာယာတင်ရဒီနေ့ဆူတောင်းလိုက်တဲ့အချိန်မှာဘုရားအဲ့ဒီညံကိုတင်ကိုထဲမှာဆေလွတ်လာမယ်ဂိုရပါရှန်ထာရပါယာဒီခရပါစန်ထာရပါရှန်ထာရပါယာဟုံဒပါရပါကစန်ထာပါရပါရှလမမစန်ထာရပါယာလကုံဒပါရပါရှင်ဒီရပါကဆာယာလမန္ဒလပါယာဒီလမကရှလမကစန်ထာရပါယာဟုံဒပါရပါကရှင်ဒီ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 ဟန်ဒီမရပါကဆာယာလပါကရှင်ဒီရလပါဟန္ဒလပါယာဟန္ဒရဘကဆာယလာဘိုင်ဒီနေ့ညမှာလူတွေအိမ်မက်တွေရကြမယ်မနက်ဖြန်နေ့မှာလူတွေဖွင့်ပြချက်တွေရကြမယ်ယူပါယုံတွေရကြတော့မယ်ယေရှုနာမနဲ့ယူပါယုံတွေဆေလွတ်တယ်ဖွင့်ပြချက်တွေဆေလွတ်တယ်တို့ထဲမှာစပြီးရောက်လာပြီ yes ရောတက်လို့ပဲဘာလို့ရတော့မလဲနောအေးလို့ပဲဘာလို့ရတော့မလဲဣဇက်လို့ပဲငါဂေရာမြို့မှာငါအာဂရီကာချာလုပ်ရမယ်ဘာလို့ဆိုအဲ့ဒီအာဂရီကာချာကနေဘုရားငါ့ကိုအစတရားကောင်းကြီးပေးတော့မယ်ဒီနေ့အချို့တွေတနည်းအတွင်းမှာအစတရားကောင်းကြီးရမယ်တူတယ်ဒီနေ့မှာပေါ်လာတော့မယ်ဒီနေ့နေ့ရက်ကိုမှတ်ထားပါလာမယ့်နှစ်ဒီချိန်ဒီနေ့နေ့ရက်ကိုမှတ်ထားပါဖေဖော်ဝါရီ14ရက်နေ့မေလ14ရက်နေ့မေလ14ရက်နေ့လာမယ့်နှစ်ဒီချိန်မေလ14ရက်နေ့ဆိုတာဣသရေလနိုင်ငံပြန်မွေးလာတဲ့နေ့ဖြစ်တယ်ဒီနေ့ဟာ prophetic day ဖြစ်တယ်ဒီနေ့ဟာဘုရားသခင်ရဲ့ချိန်ချက်ထားသော prophetic time ဖြစ်တယ်ဣသရေလနိုင်ငံဟာမေလ14မှာတစ်ဖက်မွေးဖွားလာတယ်မခပါရကစန္ထလာဘယာဣလခပါရပါစန္ထရဘယာယေရှုနာမနဲ့တို့ဘုမဆေလို့တယ်ဒီဆုံးတစ်ခုမေလ14လာမယ့်နှစ်ဒီအချိန်မှာအစတရားကောင်းကြီးဣဇက်အာဗြဟံရဲ့သားဣဇက်ကိုအစတရားကောင်းကြီးပေးတယ်လို့ပဲဒီမေလ14ရက်နေ့လာမယ့်နှစ်ဒီအချိန်ကတို့တို့အစတရားကောင်းကြီးရတဲ့နေ့ရဖြစ်စေပါယေရှုဘုရားနာမနဲ့ကောင်းကြီးပေးတယ်ဟုံဒပါရကစန္ထပါရပါရှိခရဘယာဟောရပါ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 ရကစန္ထပါရဘယာဣလဘကရှန္ဒလဘယာဟုံဒပါလဘယာစန္ထလဘယာရိခန္ဒပါလဘယာရှာလဘလဘလာမယ့်နှစ်ဒီချိန်ဖေဖို့အမေလ14ရက်နေ့ဟာဣသရေလနိုင်ငံတပံမွေးဖွားခြင်းရဲ့85နှစ်တည်းဝင်သွားတဲ့ချိန်ဖြစ်တယ်ခေါ်ရပါရှာ85နှစ်ဆိုတာ prophecy ဖြစ်တယ်အာဗြဟံကိုဘုရားသခင်ကဂရိတော်အတွက်စပြီးရှောင်းလန်းခိုင်းတဲ့ချိန်က85နှစ်မှာဖြစ်တယ်ဘုရားကအသင်ကိုဒီနေ့မှာဂရိတော်တွေမှာစတင်ရှောင်းလန်းခိုင်းတော့မယ်ယေရှုနာမနဲ့ prophetic timing ထဲမှာသူတို့ဘုရားဟာအာဗြဟံဣဇက်ယာကုပ်တွေကောင်းကြီးထဲမှာရှင်သန်ကြဖို့အတွက်ယေရှုနာမနဲ့ဆေလွတ်ပါတယ်သခင်ယေရှုနာမနဲ့ဆေလွတ်ပြီးကောင်းကြီးပေးတယ်ဟာရပါကရှိလာမမမစန္တာလာပါယာ Thank you Lord Jesus Thank you Lord Jesus သင်တို့ထဲမှာတစ်စုံတစ်ခုမွေးဖွားတော့မယ်ဒီနေ့ပင်တစ်စုံတစ်ခုမွေးဖွားလာမယ်ဒီနေ့ပင်တစ်စုံတစ်ခုမွေးဖွားလာဒီနေ့ပင်တစ်စုံတစ်ခုမွေးဖွားရနေ့ရဖြစ်တယ်ယေရှုနာမနဲ့ဒီနေ့ပင်တစ်စုံတစ်ခုမွေးဖွားရနေ့ရဖြစ်တယ်ဒီ
မေလာစနေဟာသူတို့ရဲ့ prophetic time ဖြစ်တယ်ဘုရားသင်တို့ထဲမှာမွေးဖွားစေမယ်ရှာဘခါယာလီဘာရာဘစန်တာရာဘယာရှာလာဘဘဘဘဘလီလာမမမလုပ်ငန်းတွေမွေးဖွားလာမယ်ကောင်းကြီးမင်္ဂလာတွေမွေးဖွားလာမယ်ရှာရာဘကစန်တာဘရာဘယာမြုံနဲ့သူတွေကလေးတွေရလာမယ်ယေရှုနာမ၌ဆင်းလို့တယ်ဟီကာဘရာဘစန်တာဘရာဘဟန်ဒရာဘယာမနမိတ်လက္ခဏာတွေမွေးဖွားလာမယ်ခင်းဆက်ဆက်ကပြောခဲ့တဲ့ prophet ပြုချက်တွေမွေးဖွားရနေရဖြစ်တယ် prophet ပြုချက်တွေမွေးဖွားရနေရဖြစ်တယ်ယေရှုနာမ၌ဒီ prophetic time ဆင်းလို့တယ်တို့ဘာမှစင်တာပါတရှင်းအောင်မင်းတို့စင်တာပါပြိတိတ်ချင်းစင်တာပါဒီကာလကိုအရှုံးမခံပါနဲ့ဒီပြိတိတ်ချင်းကိုအရှုံးမခံပါနဲ့သင်ဟာ prophetic season နဲ့ကိုရောက်နေတယ် you are in the prophetic season sharaba kandara bahanda baraba ya ဘုရားရောတက်လို့ပဲညံပြီးတော့ဘာဆက်လို့ရမလဲဒီကြတိလာ hallelujah hallelujah ဝိညာဉ်တော်သင်ရဲ့ advisor ဖြစ်လာမယ်ဝိညာဉ်တော်သင်ကိုကျန်စီနိုင်တဲ့အစွမ်းတတိတွေပေးလာမယ်အာမင်ဝိညာဉ်တော်ကိုယ်တိုင်အသင်ကိုလမ်းညွှန်လာမယ်ခဏတော့ကျွန်တော်ဆက်ကြရအောင်ကျွန်တော်စိတ်နှလုံးအတွေးခေါ်များအကျန်စီအလုံးစုံကိုရထာမှာအနံ့တယ်ဝိညာဉ်တော်ပြောရအောင်